ပါစကန္န2569ခုခရစ်နှစ်2024ခုဇန်နဝါရီလ21ရက်တနေ့တွင်ညနေ9:00မှ9:00ဝန်းကျင်မှ10:00နာရီလို့အပိုင်း66ဗမာမြမဝူရာကမထမ်းပိုင်ဂရုနာမုဒိတာဥပ္ပခာဘာဝနာပြာဘုဆတ်တင်ပါဘီခင်ဗျာအရှင်ဘုရား တပီးတော်တို့ဟာသာဝရဉာဏ်ညာရဲ့အပိုင်း66ကျမဝိဟာရကမ္မထံပိုင်းကရုဏာမုဒိတာဥပ္ပကာဘာဝနာတရားတော်ကိုယောတိအင်ကြပူချပေးပါရဲ့ယောတိသောယောက်သားအပါလေးရှင်ပြေ Ada aja ngabatin lah umat di solat ya. Ya maaf ya. Hamba deh tidak dina taha pinsa tilang kenaya sami andaukah angkat dakwa tilandita mi bandi duty ampi hamba deh tidak dina pinsa tilang kenaya sami anagahan kadawa ok tilandida mebandi kattiyampi ahambandi idare nagaha pinsa tilan damaya sami anagahan ok kadawa tilandida mebandi yamavadamitam <twisted. S 1> votetha amabandi ba shinya

Paudan terenangge sami, daman terenangge sami, tangan terenangge sami, paudan terenangge sami, daman terenangge sami, tangan terenangge sami, dudi yambi paudan terenangge sami, dudi yambi, daman terenangge sami, dudi yambi, tangan terenangge sami, dudi yambi, paudan terenangge sami, dudi yambi, daman terenangge sami. Ambi, Tadi ambil tanggan terenangi sami. Tadi ambil Buddha terenangi sami. Tadi ambil teman terenangi sami. Tadi ambil tanggan terenangi sami. Tadi ambil Buddha terenangi sami. Tadi ambil teman terenangi sami. Tadi ambil tanggan terenangi sami. Ti terenak kemana beri အာမဘန္တိပါရှင်ဗျာပဏာတိပါတဝိရမဏိတိကပါဒံသမာတိယာမိပဏာတိပါတဝိရမဏိတိကပါဒံသမာတိယာမိအဒိနာဒါနာဝိရမဏိတိကပါဒံသမာတိယာမိအဒိနာဒါနာဝိရမဏိတိကပါဒံသမာတိယာမိ ကမေတုမိဿာသာရာဝရမဏိတိက္ခာပဒံသမာတိယာမိကမေတုမိဿာသာရာဝေရမဏိတိက္ခာပဒံသမာတိယာမိဥဒဝါဒဝရမဏိတိက္ခာပဒံသမာတိယာမိဥဒဝါဒဝေရမဏိတိက္ခာပဒံသမာတိယာမိဣရမေရယအမေဇဗမတ္ထာနာဝရမဏိတိက္ခာပဒံသမာတိယာမိ သူရာမိရာယမြစ်စပမတ္ထနာဝေရာမနိသိကာဝဒန္တမာရိယာမိ इद्रणेन तह पिंस तीलान दमन्ता दुगङ्गतव बमादीन तं बादीथा आमा बान्दीवा ရှင်ပြန် ေဇနုယတေသနုခြင်းကိုနမောတတ္တသုံးကြိမ်ရွတ်ဆိုပြီးစလိုက်ကြအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတတ္တဘဂဝတော อรหตํตํบุทธตํအဲဒီနေ့သာဝရဉိင္ချံရေတုအပိုင်း66ဗျမဝိဟာရကမ္မထံပိုင်းအဲကရုဏာမုဒိတာဥပေက္ခာဘာဝနာပွားများဖို့ဟမ်ဒီနေ့ပွားများဖို့ဆက်လက်ပြီးမှဆွနွေဟောပြောပါမယ် အဲ့တေ so, ာ့ဒီနေ့မေတ္တာအဲကရုဏာမုဒိတာဥပက္ခဘာဝနာနော်အဲ့တော့ကရုဏာဘာဝနာပေါများအထောက်ပုံကိုအရင်ပြောပြမယ်ပို့အဲ့တော့ဒီမှာဆရာလေးရဲ့สาวထဲမှာဆိုရင်အဲสาวလေးတွေင့်စင်สาวအချင်းလေးတွေကိုအုပ်ရှိတဲ့နေရာဒုတိယဖြစ်တဲ့င့်စင်ကိုအုပ်ထဲမှာဒုတိယ တမတကမ္မထာဘိုင်းဟိုတမတကမ္မထာနေနဲ့ပတ်သက်ပြီးမှာနှစ်ပိုင်းရှိတယ်အဲ့ဒီနှစ်ပိုင်းမှာဒုတိယအုပ်မှာဒီမေတ္တာကရုဏာမေတ္တာဥပ္ပခာဆိုရပြမဝိဟာရကမ္မထာအတုပ်ပုံကြီးထားတာရှိတယ်ပေါ့နော်အဲ့တော့အခုကတော့ရှင်တို့ကရုဏာကမ္မထာမုရိတာကမ္မထာနဲ့ဥပ္ပခာကမ္မထာပေါင်းရအောင် အဲ့လိုဥစဉ်တို့ကျောင်းမှာသင်ပြရဆိုရင်အာနာပါနာကို၄ဒီပုံကိုလေအာနာပါနာစက်တင်ပြီးအထုတ်ခိုင်းတယ်အာနာပါနာကိုများဟိုသုဒ္ဓဇန်လောက် ठी ပေါ့အထုတ်နိုင်ပြီဆိုရင်တော့သူ့ကိုခြေခပ်ပြီးမှ32ကောဓာတ္တဆုဘွားဘုံပြီးရင်ဘောဒတ္တကတိုင်းဆက်တဲ့ကတိုင်းနဲ့ဆုဘွားဘုံတို့လို၁၀ပြီး၁၀အထုတ်ခိုင်းလိုက်သင်ပေးလိုက်အဲ့ပြီးပြီဆိုရင်ဒီမေတ္တာကရုဏာမေတ္တာဥပ္ပခာကမ္မတာ အဲဒီကမ္မဋ္ဌာန်းနေပြီးပြီးဆိုရင်တော့ဗုဒ္ဓ ानु တ္တိအတုပမရဏနှုတ်တ္တိစတဲ့ကမ္မဋ္ဌာန်းတွေတင်ပေးတယ်ပြီးပြီးဆိုမှဓာတ်ကမ္မဋ္ဌာန်းဆက်ပြီးမှနောက်ပိုင်းယုတ်တိ శుభ သိင်စီပုံဏ္ဏေဟိုအသေးစိတ် శుభ သိင်စီပုံပြီးရင်ဗတ္တိဆက်တမုက္ခ శుభ သိင်စီပုံဘုနော်ပြီးရင်လက္ခဏာဒီစတုက္ကောတော့အဲကြောင့်မရှိခိုင်းနေရှိတယ်ပြီးရင်တော့ မိမိတင်စီရှုပွားထားတဲ့ယောက်ဒီနတ်နေကိုလက္ခဏာ၃တန်တည်ပြီမှာအနေစဒုက္ခနတ်တာလက္ခဏာ၃တန်တည်ပြီရှုပွား၃တတ်တဲ့ဥပဒနာကံတန်းကိုတည်ပြီတဲ့ကဲအခုကတော့ပြဇိနုကရုဏာကမ္မထံပွားများအထုပ်ကိုအဲ့တော့ကရုဏာရောမုရိတာရောဥပက္ခာရောကမ္မထံနေရာလဲမေတ္တာကံထံကိုပွားများအထုပ်တက်ပြီဆိုရင်ဒါကိုခြေခံပြီးမှပွားများအထုပ်ရောက်မှာဖြစ်တဲ့အတွေ့အထုပ်ဤတွေကဆင်းရဖြစ်တဲ့အတွေ့ သိပြီးမှအခကြီးမဟုတ်တော့ဘူးအဲ့တော့ကရုဏာဆိုတော့ကရုဏာရဲ့သဘောကဘာလဲဆိုရင်ဒုက္ခပနေန္နာကာရပုတ္တိလက္ခဏာတရားတို့ရဲ့ဆင်းရဲဒုက္ခကိုပယ်ရှားလိုသောအချင်းအဖျင်းဖြစ်ခြင်းသဘောကိုကရုဏာလို့ခေါ်တယ်။ပရဒုခေတတိဒါဒုနာဟာရယကမ္ပဏဟာရယကမ္ပဏကရောတီတိကရုဏာသူတွေဟာဒီဒုက္ခရောက်နေတာကိုမြင်နေဆိုရင် သူတို့ကောင်းနေရဲ့အနေလုံးသားတုံလို့တယ်စိတ်ထားရနော်တိတ်အဖြစ်တော့သူတို့ကိုအဲ့ဒုက္ခတွေကင်းလို့စီလို့လဲစိတ်ထားရဖြစ်တယ်သူတို့ဒုက္ခမရောက်စီခြင်းအဲ့ဒါကိုကရုဏာလို့ခေါ်တယ်အဲ့တော့သူတို့ဘာတွေဒုက္ခရောက်နေပြီဆိုရင်အဲ့ဒီဒုက္ခတွေကိုပယ်ရှားလို့တဲ့အချင်းအပြင်းဖြစ်တာ ਉਹ ဒါကရုဏာအဲ့တော့ အဲဒီကရုဏာကိုပွားများအထုကရုဏာဘာဝနာကိုပွားများအထုခြင်း ਨੇ ဆိုရင်ဘယ်လိုပွားများအထုရအောင်မလဲအဲ့တော့ໃນကရုဏာယအာဒီနဝົນ ਨੇ ကရုဏာမရှိတဲ့ပုဂ္ဂိုလ်ဟုတ်လားသူတော်တော်တွေဒုက္ခရောက်နေတာရောက်နေတဲ့အပေါ်မှာတဏှာကျင်နာမှုမရှိတဲ့ပုဂ္ဂိုလ်ပေါ့နော်ဒီ compassion အရ ूण တဏ္ကြဏမှုမရှိတဲ့ပုံကိုယ်ရိဆိုဘာဖြစ်တော့သူတို့ကဘယ်သူတေတေငတေမှန်ပြီးရောဆိုလောက်ကြတာပဲဟုတ်လားဘယ်သူတွေဒုက္ခရောက်ရောက်ငါတို့ကောင်းစားရင်ပြီးတာပဲဆိုပြီးမှဘာမှဂိမဆိုင်ပဲနဲ့လောက်ကြတာလောက်တော့ဘာဖြစ်တော့အကုန်ဒုက္ခရောက်ကုန်ပါပေါဒုက္ခတွေမပြူးဖြစ်ကုန်တယ်ဒါကြောင့်မို့အဲ့လိုကရုဏာမရှိတဲ့အဲ့အတွက်ဒီလိုဒုက္ခတွေရောက်နေကြတဲ့ဒီဒုက္ခတွေရောက်နေကြတဲ့တော်တော်ရိ ကိုအယုံယူပြီးမှအော်ကရုဏာမရှိဘူးဆိုရင်ဒီလိုတွေဒုက္ခတွေရောက်ကြတာဘာလဲဒီလိုဆင်းရဲမျိုးစုံနဲ့ကြုံတွေ့ကြရတာဘာလဲဆိုပြီးမှကရုဏာမရှိမှုရဲ့အပြစ်ကိုအရင်ဆင်ခြင်ရတယ်အဲ့တော့ကရုဏာမရှိတဲ့အတွက်ဒီလိုတွေဒုက္ခတွေတရားတွေဒုက္ခမျိုးစုံနဲ့ကြုံတွေ့ကြရတယ်ဆိုပြီးမှကရုဏာမရှိမှုရဲ့အပြစ်ကိုမဆင်ခြင်ဘူးဆိုရင်လည်းဒီကရုဏာကိုပွားများလို့အောင်မြင်နိုင်တဲ့ဆော့အမှရှိဘူး အောင်မြင်နိုင်မပွားမြတ်ပွားမြတ်လို့မင်းနိုင်เนาะကရုဏာရစအာနိအာနိတန်တန်ပစ္စဝကိတ်တဝါကရုဏာရှိရဆိုရင်ကဲဘာဖြစ်တော့ဟောသူတို့ကရှင်အဒုက္ခရောက်မှာကိုမလိုလားဘူးသူတို့ကရှင်အဒုက္ခရောက်နေတောင်ဒီရှင်အဒုက္ခကိုပယ်ရှားလိုတယ်ငါပဲရှင်အဒုက္ခရောက်ခြင်းရောက်ပါစေသူတို့ကတော့ဒုက္ခမရောက်ပါစေနဲ့ဆိုရဲအဲ့လိုစိတ်ထားလေးရှိမှဲဆိုရင်ကဲ မိမိကြောင့်သူတို့တွေဆင်းရဲဒုက္ခမရောက်တော့ဘူးသူတို့တွေဆင်းရဲဒုက္ခရောက်နေတာတောင်မှမိမိကကယ်တင်ပေးလိုက်တယ်ဒါကရုဏာရယ်ဆိုရင် Confession ရယ်ဆိုရင်အဲ့လိုကရုဏာရှိပြီဆိုရင်အဲ့လိုအကောင်ကျိုးတရားတွေများစွာရနိုင်တယ်ဆိုတော့ကရုဏာရဲ့ကောင်းကျိုးလေးကိုဆင်ခြင်ပြရတယ်အဲ့လိုကရုဏာမရှိမှုရဲ့အပြစ်နဲ့ကရုဏာရှိမှုရဲ့အကျိုးတရားကိုဆင်ခြင်ပြီးတဲ့အခါကြံမှတလေကရုဏာဘဝနာကိုပွားများထုတ်လို့ရနိုင်တယ် အဲတော့ကရုဏာဘောနာကိုပွားများအထောက်တော်မြေဆူရင်ပွားများအထောက်ပုံကတော့မေတ္တာမှာပွားများအထောက်ခဲ့တဲ့အတိုင်းဟုတ်လားအတ္တမိမိကိုယ်ကိုပိယချစ်ခင်မြတ်တဲ့ပုဂ္ဂိုလ်မေဇ္ဇတမချစ်မမုန်းအလယ်လတ်ပုဂ္ဂိုလ်ဝေရီရန်သူဖြစ်တဲ့ပုဂ္ဂိုလ်မိမိမုန်းတီးတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်မျိုးကိုပွားများ အဲ့တော့အဲ့ဒီပုဂ္ဂိုလ်လေးမျိုးကိုမပွားများခင်ဘယ်ပုဂ္ဂိုလ်ကစပြီးပွားများရမလဲဆိုရင်ကဲမိမိနဲ့နီးစပ်တဲ့ပုဂ္ဂိုလ်ဆင်းရဲဒုက္ခအကြီးအကျယ်ရောက်နေတဲ့ပုဂ္ဂိုလ်တယောက်ကိုအရင်ကြည့်။ဟိုမှာအဲခြေပြလက်ပြဖြစ်နေတဲ့ပုဂ္ဂိုလ်မျိုးဟုတ်လားခန္ဓာကိုယ်မှာအနာရောဂါရလို့ဟိုစိတ်ဆင်းရဲကြီးဆိုတာဖြစ်နေတဲ့မိမိနဲ့နီးစပ်ရပုဂ္ဂိုလ်တဦးကိုအရင်ကြည့်။အဲ့ဒီပုဂ္ဂိုလ်က level အဲ မိမိရဲ့မိသားစုဝင်မျိုးမိမိချက်ခင်ဒါချက်ခင်ညိုးတဲ့ပုံကမျိုးတလို့မဟုတ်တာဒါလို့တော့မဟုတ်ရဘူးပေါ့အဲ့လို့ဆိုရင်တောကနဲ့ရောသွားတတ်တယ်ဟုတ်လားမိမိရဲ့မိသားစုဝင်တူကဒါလို့ဖြစ်နေတဲ့အတွက်ဟိုဒီဆင်းရဲဒုက္ခလောက်ပါစေဆိုရင် तू ကကရုဏာအစစ်မဟုတ်ဖဲနဲ့ဒီကလေးချင်းတောကလို့ဖြစ်သွားတတ်တယ်ဘုံမအောင်မြင်သေးခင်ဆိုနော်ဟောတောကအကြီးကျယ်ရောက်သွားတတ်တယ်ဟော तू ဆင်းရဲဒုက္ခရောက်နေတဲ့အတွက်ပူဆွေးနေရမျိုးမဟုတ်ဘူးအဲ့တော့တောကနဲ့လည်းပဲ तू ကနည်းနည်းလေးနှိမ့်တဲ့သဘောရှိ ဒါကြောင့်မို့ဆင်းရဲဒုက္ခမိမိနဲ့တော့နီးစပ်နေတဲ့ပုံကိုသိအဝေးကြီးလည်းမဟုတ်ဘူးပေါ့နော်ဒီလိုပုံကိုဆင်းရဲဒုက္ခရောက်နေရင်သူ့ရဲ့ဆင်းရဲဒုက္ခကိုတကယ်ပယ်ရှားလို့ရစိတ်ထားလေးနဲ့ဆင်းရဲဒုက္ခကနေကင်းလွတ်စေလို့ရစိတ်ထားလေးနဲ့ဟုတ်လားအဲဒါဒုက္ခိတဒုက္ခိတတရားခေါ်တော့ဗောအဲ့ဒုက္ခတရားကိုအာယုဥပီးမှမေတ္တာကရုဏာကိုစတဲ့ပေါင်းများအထောက်ရရတယ်ခဲရတော့ဘလို့ပေါင်းများအထောက်မလဲ အဲ S <S ့ဒီမှာဦးဇင်းတို့သင်ပေးတဲ့အတိုင်းဆိုရင်တော့မိမိရရှိထားတဲ့အနာပါဏစတုဒ္ဒဇန်ဒီပဲဖြစ်ဖြစ်သောမုတ်ဩဒတာကထိုင်တို့အလောကကထိုင်တို့ကိုအထုတ်ပြီးစင်ဩဒတာကထိုင်စတုဒ္ဒဇန်အလောကအလောကကထိုင်စတုဒ္ဒဇန်တို့ကိုထူထောင်လိုက်ခြင်းတို့အတွင်းမှာပေါ့နော်ထူထောင်ပြီးရင်အဲ့ဒီတမားလေးကြောင့်ဖြစ်ပေါ်လာတဲ့လိင်ယောက်ကြီးစွာရီရှိတယ်ဒီလိင်ယောက်ကြီးစွမ်းအဲ့အကူကြီးနဲ့အဲ့ဒီလိုဆင်းရဲဒုက္ခရောက်နေတဲ့ဒုက္ခိတတရဝတ္တုကိုလှန့်အယုံလိုက် အေပုဂ္ဂိုလ်အလိုက်မြတ်တာမှာပြောထားတဲ့အတိုင်းအတက်ရှိတက်ရှင်စေအတက်ရှင်စေပုဂ္ဂိုလ်လိန်တူပုဂ္ဂိုလ်ဖြစ်မယ်ဗောနောအတက်ရှင်စေလိန်တူလိန်တူပုဂ္ဂိုလ်ဖြစ်မယ်လိန်ခွဲတဲ့ပုဂ္ဂိုလ်မဖြစ်ဘူးတည်ပြီးတဲ့ပုဂ္ဂိုလ်မဖြစ်ဘူးအဲဒါကြောင့်မဟုတ်အတက်ရှင်စေလိန်တူဒုက္ခိတတ္တရဝဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တယောက်ကိုလှအယောင်ယူလိုက်အယောင်ယူပြီးမှသူ့ကိုအဲ့ဆင်းရဲဒုက္ခကနေဒီမှာလွတ်မြောက်စေလို့တကယ် စိတ်ထားလေး ਨੇ ပေါ့เนาะကရုဏာစိတ်ထားလေး ਨੇ အလိုရမှာလဲအယံတပရိသောဒုက္ခမုဇ္ဇတုအယံတပရိသောဒုက္ခမုဇ္ဇတုဣဓရောကောင်တိဣသိယဒုက္ခကကိလောပစေဣဓရောကောင်တိဣသိယဒုက္ခကကိညိမ့်ပါစေလို့ဒီလိုလေးတစ်ခါတက်ခါပွားများပေးရတယ်။ကြဲပွားများလိုက်ရင်တော့အောက်ကတမာတိအခြေခံရှိတဲ့ပုဂ္ဂိုလ်တွေဆိုရင်တော့မကြခင်အချိန်တွင်းမှာဗြဟ္မဇန်အထိရသွားမယ်။ဒီတုံ့ရေတ္တာတော့ပညာကိုအာရုံယူပြီးမှနော်။ အဲ့ဗရမဇန်တိတကယ်ရရှိသွားပြီဆိုရင်ဒီဒေါဂိတတ దవ ဆိုရပြည့်ညက်အယုံကိုအယုံယူပြီးမှအဲ့ဗရမဇန်ဝင်စားပြီးကြာနိုင်နေကြအောင်နေတော့အမေတ္တာတို့ဒါဆံရတီဒီအထောက်နိုင်ခဲ့မယ်ဆိုရင်ဒီကရုဏာတို့လည်းပဲအထောက်ရတာမခက်ခဲတော့ဘူးပေါ့အခြေခံတဘာတိမရှိဘဲနဲ့ဒီတိုင်းအထောက်တယ်ဆိုရင်တော့ကာမဝဇရာကုတ္တုတော့ဖြစ်တယ်ပေါ့ဗျာသိုးတော်လည်းပဲဟိုအဆင့်မြင့်တဲ့တမတိအထိတော့ ရယူဖို့အတွက်တော့အချင်းယူပြီးမှအထောက်ရမယ်ဒီလိုရရှိတယ်နော်ဒီလိုအချင်းတို့အတွင်းမှာရရှိဖို့တော့အောက်ကအခြေခံသမာဓိတွေရှိခဲ့ဖို့လိုလေအဲ့လိုအခြေခံသမာဓိတွေရှိခဲ့ရဆိုရင်တော့ဒီလိုဒုဝိတ္တဒရောဘာပြည့်ညတ်ကိုအာယဉ်ပြီးမှကရုဏာပွားများအထောက်လိုက်နိုင်မယ်ဆိုရင်အချင်းတို့အတွင်းမှာဗြဟ္မစန္ဒသမာဓိကိုရရှိမယ်ရရှိပြီဆိုရင်အဲ့ဒီသမာဓိမှာယောဂီပုဂ္ဂိုလ်အကြမ်းနိုင်ညျာကြအောင်နေပြတော့အဲ့တော့ဥမာထားပါတော့နှစ်နေကြီးဝန်းကျင်လောက်နှစ်နေကြီးတဲ့ကြောကျင်လဲကြောဒီလိုနေပြ ကဲအောင်မြင်သွားပြီဆိုရင်သူ့ရဲ့ procedure အတိုင်းပဲနောက်တစ်ထိုင်လောက်ကြရင်ထုံးစံတိုင်းမိမိရရှိထားတဲ့ဩဒတာကတိတို့အလောကကတိတို့သရွဋ္ဌဇံသမတိတိတူတောင်းလိုက်ပြီးရင်ဒီသမတိရဲ့စွာအားကြောင့်ဖြစ်ပေါ်လာတဲ့လျှောက်ကြည့်အကူကြီးအာယုံယူပြီးမှဒီဒုက္ခတရဝပညာကိုပဲလှအောင်ယူအာယုံယူပြီးမှကရုဏာပရမဇန်ရအောင်ပွားပွားပြီးရင်ဒုတိယဇံကူပရမဇန်မှာအဲခဏလောက်ပဲနေပြီးရင်ဒုတိယဇံမှာဂျန်နယ်သမျောကြအောင်နေပါတော့ ကဲအဲ့ဒီတိုင်မှာနောက်တစ်ထိုင်ကြာရင်တတ္တိယဇံကိုတတ္တိယဇံမှာ channel နေရကြအောင်နေပါတော့ကဲဒီဒုက္ကိတ္တဒရဝါကိုအာယုံယူပြီးမှကရုဏာတတ္တိယဇံဒီပေါ့အောင်ပွားများနိုင်ပါပြီဆင်ယောဂီပုဂ္ဂိုလ်ဒီဘာဖြစ်သွားရောအတ္တပိရိယမဇ္ဇတဝီရိဆိုတဲ့အချိန်တိုင်းပွားများလို့ရပြီအဲ့တော့အတ္တမိမိကိုယ်ကိုပေါ့နော် အဟ right ံဒုက္ခမုတ်္သမိငါသည်ဆင်းရဲဒုက္ခကခင်လော့ရပါလိုဤဟုတ်လားအဟံဒုက္ခမုတ်္သမိကိုယ်ကိုအရင်ဆင်းရဲဒုက္ခကခင်လော့ခြင်းနဲ့စိတ်ထားလိမ့်နေအရင်ကရုဏာပွားများကြပြီးရေဆိုတဲ့အခါကြာရင်မိမိဆင်းရဲဒုက္ခကခင်လော့ခြင်းသလိုဆင်းရဲဒုက္ခတွေမွဋ့ကြုံခြင်းသလိုခြင်းနဲ့တော်တော်တွေလည်းမွဋ့ကြုံခြင်းဘူးဆိုတဲ့ဒီလိုကိုချင်းစာတရားစိတ်ထားပေါ်လာလိမ့်ကြဲဒါဘုရားအခြေခံပြီးမှာကြဲပြည့်ရပုဂ္ဂိုလ်ဟုတ်လား ပြရပုဂ္ဂိုလ်တယောက်မိမိချစ်ခင်မြတ်နိုးတဲ့ပုဂ္ဂိုလ်တယောက်လိင်တူပုဂ္ဂိုလ်တယောက်ကိုှလှားအယုံယူပြီးမှသူကိုယ်လည်းပဲဆင်းရဲဒုက္ခကအကင်းလွတ်စေလိုတဲ့စိတ်ထားလေးနဲ့အယံတပရိသောဒုက္ခမောဇတုဣထရကောင်သည်ဆင်းရဲဒုက္ခကအကင်းလွတ်ပါစေဣထရကောင်သည်ဆင်းရဲဒုက္ခကအကင်းလွတ်ပါစေလို့ဟလားအဲ့ဒီပုဂ္ဂိုလ်ကလည်းတကယ်ဆင်းရဲဒုက္ခတွေ့ကြုံနေတဲ့ပုဂ္ဂိုလ်မျိုးဆိုရင်ဘယ်ကောင်းလဲအဲ့ဒီမှာဒီမှာဆင်းရဲဒုက္ခမျိုးစုံတွေ့ကြုံနေရတဲ့အထူးသဖြင့်ယောဂအကြီးအကျယ်ခံစားနေရတာမျိုး depression တို့လိုစိတ်ထားဒီကမောက်ကမဖြစ်မှတောကတွေမျိုးစုံဖြစ်နေတဲ့ပုံကိုမျိုးဆိုရင်ပိုကောင်းတာပေါ့เนาะအဲဒီပုံကိုသူ့ရဲ့ဆင်းရဲဒုက္ခကိုလှအယုံပြီမှအဲဒီဆင်းရဲဒုက္ခတွေကကင်းလွတ်စေလိုတဲ့စိတ်ထားလိမ့်ねကဲကရုဏာပွားများပြီဒီတော့ကောင်းဒီဆင်းရဲဒုက္ခကင်းလွတ်ပါစေဒီတော့ကောင်းဒီဆင်းရဲဒုက္ခကကင်းငြိမ်းပါစေလို့ထပ်ကတက်ကပွားများရင်ကဲအခြေခံတမာတိရှိပြီဆိုရင်เนาะဗုဒ္ဓဘာသာတမာတိကိုကြာခင်စိုက်မဲ့အဲ့မှ ခကြကြလေးနေပြီပထမဆုံးအချိန်မှတော့ခကြကြနေရတယ်နောက်ပိုင်းဆိုရင်တော့အချိန်ကိုလျှော့ချခြင်းလျှော့ချလိုက်ရနော်ကဲပြနဇန်သမ္မာတီးရပြီဆိုရင်နောက်တထိုင်ကျန်ဒုတိယဇန်သမ္မာတီးနောက်တထိုင်ကျန်တတိယဇန်သမ္မာတီးဒီပုဂ္ဂိုလ်မှပဲအဲ့လိုတတိယဇန်ဒီပေါအောင်ကရုဏာကိုပွားများရတယ်မေတ္တာမှာမေတ္တာပွားနည်းလေးနည်းရှိပေမဲ့ကရုဏာမှာကြတော့ကရုဏာပွားနည်းကဒုက္ခမုတ်သတ္တအယံတပရိတောဒုက္ခမုစတုဣဓရကောင်တိဆင်းရဲဒုက္ခကင်လောပါစေဆိုတဲ့ဒီလို ป่านนี้ตะမျိုးแห่สิเออไอ้ปี่อ่ะปกปู่โหโลปกปู่ริมมาแล้วเวะตะแกซิยะขันษาทุกข์ขันษาณาได้อ่ะမျိုးไม่ศิบรู้อย่างต่อมาดิปกปู่ดิห่ามาปุริษินตระวาริขึ้นมาเลยส่วนอเปยทุกข์นี่อ่ะไม่หลดหน่ายดิเนาะทุกข์น่ะอเปยทุกข์ก็ชาติศาสน์เกี่ยวติมรณะซะได้ดิทุกข์ริอ่ะเอ่อไม่หลดหน่ายดิไม่หลดหน่ายได้แต่ด้วยตัวแล้วเวะซิยะทุกข์ widetilde จုံเนี่ยปกปู่ริเวะโหล ေလိုအာယုန်ပြီးမှပွားများမယ်ဆိုလည်းပဲပွားများလိုရန mm. ိုင်နေ။ပုံကူတိုင်းဟာဒေဇာတိဇရာ བྱ တိမရဏတောကပိဒေဝစတဲ့ဒုက္ခတွေကမလွတ်သေးဘူးမလွတ်သေးတာဖြစ်တဲ့အတွက်အဲ့ဒီဒုက္ခတွေကိုဆင်ခြင်ပြီးမှတကယ် serious ဒုက္ခခံစားနေရတာမဟုတ်ရင်တော့မှအဲ့ဒီဆင်းရဲဒုက္ခတွေကိုအာယုန်ပြီးမှကရုဏာပွားများထုတ်လို့ရနိုင်နေပြရမဇန်သမတိတတိယဇန်သမတိတီးပေါန့်နိုင်နေနော်။ ကဲအဲ့လိုလေးပွားများလိုက်လို့ပိယပုဂ္ဂိုလ်တယောက်မှာတတ္တရာဇန်တိပေါက်သွားပြီဆိုရင်ကေယောဂီပုဂ္ဂိုလ်ကနောက်တခါဒီနေရာမှာတော့မေတ္တာမှကျွမ်းကျင်ခဲ့ပြီဆိုရင်ဟိုမှာပိယပုဂ္ဂိုလ်ဆယ်ယောက်လောက်ကိုပွားတယ်လို့မလို့တော့ပါဘူးမလို့တော့ပဲနဲ့ကဲမិဇ္ဇတာပုဂ္ဂိုလ်တယောက်ကိုလှမ်းအယုံယူလိုက်မិဇ္ဇတာမချစ်မမုန်းအလဲအဖြစ်တဲ့ပုဂ္ဂိုလ်သူမှာဆင်းရဲဒုက္ခရှိတယ်ဆိုရင်သူရဲ့ဆင်းရဲဒုက္ခကို လာအယို့ပြီမအဲ့ဒီပုံကိုယ်ကိုသူခံစားနေတွေ့ကြုံခံစားနေရတဲ့ဆင်းရဲဒုက္ခကကင်းလွတ်စေလိုတဲ့စိတ်ထားလေးနဲ့ကရုဏာပွားများလာတတိယဇန်အတိရောက်မယ်အတူပဲအယံတပရိဒဒုက္ခမောဇတုဣဓရကောင်သည်ဆင်းရဲဒုက္ခကကင်းလွတ်ပါစေလို့ထပ်ကတက်ကပွားများတတိယဇန်တိပွားအောင်ပွားများဒီနေရာမှာလဲအစပိုင်းဖြစ်တဲ့အဲ့အတွက်အ ਨੇ စုံတရားလည်းတဏှာလျှောက်နေနိုင်အောင်ကောင်းတယ်တို့မဟုတ်အဲ့နှစ်3နိုင်ဆက်ပြီပြန်တစ်ထိုင်ကိုတဇန်တိပုံစံဆွင်လည်းပဲကောင်းပါလေ แกเอလို့ปอกทอดไปส่วนเวรีปုတ်โกตัวมิมิมัจฉะมะเนตเตะปုတ်โกมงดิเรปုတ်โกเตียวโกล่ะอายุปีมาตู่โหตูตุ่ยจုံคันซาနေရတဲ့ဒုက္ခကပ်နေပြီကင်းလွတ်စီလိုတဲ့စိတ်ထားလေး ਨੇ ကရုဏာ بوا အယံတပ်ပရိတော်ဒုက္ခမုတ်ဆတုဟဲ့လားသူတော်ကောင်းဒီဣစင်ရဒုက္ခကင်းလွတ်ပါစေလို့ဒီလိုလေး بوا ပြဘွာရင်แกအဲ့လားမิมิမัจฉะကေမမြတ်လို့တဲ့ပုတ်โกဖြစ်တော်လဲပဲ ဒီနေရာမှာမေတ္တာရုပ်ကိုလည်းပဲကြွံ့ကြည်အောင်ပွားခဲ့ပြီးပြီအခြေခံတမာတိတွေလည်းပဲရရှိအောင်ထူထောင်ခဲ့ပြီးပြီဆိုရင်ပဲစံဆက်အောင်ပွားလို့ရတယ်ခေါ်ဗျာ။အဲတတ္တယဇန်ဒီပေါက်နိုင်။ပြီးသွားပြီဆိုရင်နောက်တစ်ခါအတာနောက်ပိယပုဂ္ဂိုလ်တယောက်ကိုအာယုမှာတတ္တယဇန်စီပေါ့ပေါအောင်ပွားမေဇာတာပုဂ္ဂိုလ်တယောက်ကိုအာယုနောက်တယောက်ပေါ့နော်။မေဇာတာပုဂ္ဂိုလ်အခြားတယောက်ကိုအာယုပြီမှာတတ္တယဇန်ရအောင်ပွားဝေរីပုဂ္ဂိုလ်ရံသူဖြစ်တဲ့ပုဂ္ဂိုလ်တယောက်အခြားတယောက်ကိုအာယုပြီမှာတတ္တယဇန်ရအောင်ပွား แกเนาตคาวอัตตปิยะเมสัตตะเวรีล่ะแกเนาตคาวติชะปุ๊กโกปะเปียอัตตะอะระมะเปียวมุปิยะเมสัตตะเวรีดอติชะเอ่อมะปุ๊กอะติเรปุ๊กโกริกูเตียวปิเตียวตล่อัยยงอีปีมาอะทิติตัดยะสันยอกอ๋องปัวมญาเปยดอแกเอลูปัวมญาไลลูเบกุเบปุ๊กโกเบปัวมญาปัวมญาตัดยะสันที่อ๋องเหยนป้อมหยอดบาบีซวยงิมิมี่กะล้วยลูปอเนาะอ๋องเหยนป้อมหยอดบาบีซวยงิเมตตามาเปียวแกดึลูเบตีมาตันวีระปุ๊กโกอะไตชะปือดอบีจี အဲ S <S ့တော့ပုဂ္ဂိုလ်ဘိုင်းချာပြုတ်သွားပြီဆိုရင်ဘယ်လိုဆက်ပြီးมาปွား냐မလဲအဲခုနကပြောခဲ့တဲ့အတိုင်းဟုတ်လားอนัติดောติฏฐะภรณากรุณาเสฏ္တิมုတ်ติอောฏิโดภรณากรุณากรุณาပြီးတော့ติฏฐะภรณากรุณาဆိုပြီးဓာ ړي ကိုဆက်လိုက်มาปွား냐အဲ့တော့อนัติดောဆိုတော့ပုဂ္ဂိုလ်၅မျိုးပေါ့နော်ตปิตัตတာဒုက္ขะมุษันตุဒီလိုလေးปွား냐 တရဝအာလုံတို့သည်ကိုတော့ကဆိုရင်တပ္ပေတ္တတာအဝေရာဟွန်တုအပြာပ္ပေစာဟွန်တုအဏိဃဟွန်တုသူကိအတ္တနံပရိဟရံတုဆိုမျိုးအမေတ္တာလေ့ကျင့်နေပွားခဲ့တယ်ဒီနေရာမှာကြာတော့ကရုဏာကြာတော့တခုပဲတပ္ပေတ္တတာဒုက္ခမုတ်္စံတုတရဝအာလုံတို့သည်ဆင်းရဲဒုက္ခကကင်းလွတ်ကြပါစေကင်းခြင်းကြပါစေလို့ဒီလိုလေးကရုဏာပွားများရတယ်အဲ့လိုပွားများတဲ့နေရာမှာလဲပဲမိမိနေထိုင်တဲ့ ကျောင်းဝင <tama> ်းအတွင်းလောက်အိမ်ဝင်းအတွက်လောက်ဒီလောက်ကဆက်ပေါ့ပြီပြဆိုရင်ဖြီးဖြီးနဲ့ချဲ့ပြီးမှရက်ကွက်အတွင်းမြို့နယ်အတွင်းတိုင်းအတွင်းနိုင်ငံအတွင်းပြီးရင်တက္ကပါလို့ဆက်ကြပါလာအနန္တဖြီးဖြီးနဲ့ဒီလိုဖြန့်ချဲ့ပြီးမှပွားများသွားရတယ်ဒီတော်ဘာတွေအလုံးလို့အာယုံယူပြီးသူတို့တွေ့ကြုံခံစားနေရတဲ့ဒုက္ခတွေကနေပြီးမှကင်းလွတ်စေလို့လည်းနေကင်းလွတ်စေလို့တဲ့စိတ်ထားလေးနေ บวชมาเลยสุเหรเกกรุณาตัตติยสันที่ป้องหยอกနိုင်တယ်แกไอ้မှာไล่ไปอสะซုံးဖြစ်มั้ยสุเหรเนาะอเนกซုံးตะไทยောยปุคคိုလ်เฉញရမှာစုเหรတရက်လောက်ကိုတဇန်ဒီပုံစံနဲ့ပေါင်းရသွားล้วသော်လည်း舍ยาเมตตาတို့ဘာလို့มาเตชะจีญเนี่ยအောင်ปေါင်းရတဲ့ပုคคိုလ်สุเหรเนาะဒီมาအချင်းတို့အတွင်းอောင်မြင်ป้องหยอกနိုင်မှာเนาะแกไอ้หลိုလေปေါင်းยาထုတ်ไล่มั้ยสุเหรบาဖြစ်သွားมั้ยလဲแกตัพพีตัตตามา กรุณาตัตติยะสันที่ป้องหม่อมป้องหม่อมปี่สุยแจนเนี่ยตัปเปปานาหรอล่ะตัปเปปานาดีได้มั้ยตัปเปตัตตะหรอล่ะเอ่อ beings who have attachment attachment to the สเปสเปปานาจ้ะตัปเปปานาจ้ะก็เลย may all beings เอ่อ who who have uh, who are breathings ดูบ no? ่เนาะ အသက်ရှင်နေတဲ့သရဝရီကိုသရဝရီအလုံးကိုအသက်ရှင်နေတဲ့သရဝရီသူရဲ့ definition အကွဲပြင်မဲ့အတ္တရူပါပဲသရဝရီအလုံးကိုချုပ်ငုံပြီးမှအယုံပြုရတာပါပဲเนาะကဲအဲ့ဒါဆိုရင်အဲ့ဒီသရဝရီအလုံးကိုချုပ်ငုံအယုံပြုပြီးမှတဗေပါဏဒုက္ခမုန်ဇန်တုလို့ဒီလိုလေးပွားများကဲတတိယဇန်တီပေါင်းရောက်မယ်အဲ့ဒါလည်းပဲနေရာနေမှာဝေးရော်တစ်ဖြည်းဖြန့်ချစ်ပြီးမှ เสชยวะละอนันดาดิဖြန့်ကြပြီးปွားများပြီးတော့กตปะบุฑดาတဲ့ဟောละกังเกลิตาเทนชาရှိကြတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တွေအလုံးတဲ့ဒါလည်းပဲသရဝတွေအလုံးအာယေပြီးမှပွားများတာသို့တော့သူရဲ့အ내အတိတ်ဘယ်တိုင်းဉာဏ်နဲ့မှအာယောယူပြီးမှပွားများပြီးတော့ကြဲအဲ့ဒါလည်းပဲตปิบุฑดาဒုက္ကငုတ်สันดูဆိုတတ္တရဇန်ဒီပေါ့ပွားများ တဘေပုက္ကလာနောတဘေတတတာတဘေပါဏတဘေဘုဒ္ဓတဘေပုက္ကလာကဲအပယ်လေးပါးတို့ဟုတ်လားကြောက်ရွံ့မှုတဲ့ပုဂ္ဂိုလ်မန္တမရကဲအဲ့ဒါတွေကိုလည်းပဲသံဃာတွေအလုံးကိုပဲလှမ်းအယူယူပြီးမှပြုလှနာပွားများတတရဇန်တီပေါ့မယ်တတရအတ္တာဘဝပရိယပါဏခန္ဓာကိုအတ္တဘော၌အကျုံးဝင်သောသံဃာအလုံး ਨੇ ဒီသံဃာတွေအလုံးကိုလည်းပဲအာယုံယူပြီးမှနေ့ရက်ကနေပြီးမှဝေယာတိစကြဝဠာအနန္တဒီဖြန့်ချဲ့ပြီးမှ กรุณาภาวนาบัวเมียกตตยาสันที่ป้องหย่องနိုင်နေဒါရောอนัตติတော်อนัตติတော်พรณากรุณาภาวนาလို့ဒီလိုပြောเนาะແກ່အဲ့ဒါไอ้ပုဂ္ဂိုလ်ငါမြို့ပြီးတွายရင်อฏิတော်ตัปปะเอถิยောเนาะตัปปะเอถิยောအမျိုးအာလုံးတော့အမျိုးသမီးတို့ဒီตัปปะเอถิยောအမျိုးသမီးအာလုံးတို့ဒီตัปปะเอถิยောဒုက္ข์โมဇန်ดู ပြန်အဲ့ဒါလည်းပဲထုတ်အတူပဲเนาะသဗေပုရိတာဒုက္ခမုတ်ဆန်သူအဲ့တော့ဒီနေရာမှာကြတော့အုပ်စုလိုက်ပွားများတယ်ရှေ့ကလည်းပဲသီမတံပေရဖြစ်အောင်ပုဂ္ဂိုလ်တူးဥစီတူးဥစီဟောအာယုယူမှာပွားများခဲ့ပြီးဖြစ်တဲ့အတွက်လိမ့်မတူတော့လည်းပဲဒီနေရာမှာအမျိုးသမီးတွေအားလုံးကိုလက်အာယုယူမှာပွားများလို့ရတယ်ကရုဏာတတ္တရားဉာဏ်ဒီပေါရောက်နိုင်တယ်ဒီနေရာမှာအမျိုးသမီးဆိုရနဲလူအမျိုးသမီးတလောက်တည်မဟုတ်ဒိရေးစံညောနတ်ညောအကုန်လုံးအမျိုးသမီးမန္တမရပါ ตัปเปปุริตาสุเณญามาละโทตุเวหอบิเนาะอ묘ตามันะมะญาเวตัปเปปริตาทุกขะมุจจันตุตัปเปอริยาอริยาปุคโกอาลโณโนทีตัปเปอนาริยาปุตุเซนตัตตวะอาลโณโนทีตัปเปเทวาณั่บเยมาอาลโณโนทีตัปเปมนุฏฐาลุฑาตัตตวะอาลโณโนทีตัปเปวินัยปฏิกาเนาะ ตบิเทวาตบิมนุษย์ตาตบิวิณิปฏิกาอเปธัตตวะอารํนุติแกดุขํมุจจันตุสิ้นแห่งทุกข์ก็กินรอดจักบาสิลูกแกเดี๋ยวปั๊มยะไปรอไอ้ปุ๊กโก5မျိုးอ่ะรออัตติตอพรณากรุณาภาวนาเดี๋ยวขอเลยอะรอไอ้ปุ๊กโก5မျိုးโกแล้วเวอติที่มาตติยสันทีอย่างอ๋อปั๊มยะไปรออารํนป๊อกไล่เองปุ๊กโก17မျိုးเสร็จตัวเลย ကဲကရုဏာဘာဝနာကဒီမှာဒုက္ခမုတ်ဆန်တုဆိုတာလေတမျိုးတည်းပဲရှိ။တမျိုးတည်းရှိတဲ့အဲ့အတွက်၁၁မျိုးလို့မှတ်တာနော်။ကဲအဲ့လိုယောဂီပုဂ္ဂိုလ်ကဘောမြာအထုလို့အောင်းမြင်သွားပါပြီဆိုရင်အယတ်ဆေမျက်နာကိုကဲအရှိအယတ်မျက်နာဆာပြီးမှဘောမြာပြီးတော့ဟောလိုက်ပုရတိမာယဒိတာယတတ်ပေတတ္တာတတ်ပေပါနာတတ်ပေဘုဒ္ဓတတ်ပေပုဂ္ဂလာတတ်ပေအတ္တဘာဝပရိယပန္နာ သောပသာတနာတတေတမာတေမ်ပအတကမုစတခတပစအတတအာပတတအနတတသကအနတကမုတရလသပတမခစကတတမေ။ ဥပကလေးခုလုံးကိုပေါင်းပြီး بوا လိရှိတယ်ဟုတ်လားအဲဒီနေရာမှာတော့အောင်မြင်ပေါင်းမြောက်အောင်စနစ်တကျ بوا မြးနေတာဖြစ်တဲ့အတွက်အဲမေတ္တာကိုစနစ်တကျ بوا မြးအောင်မြင်ပြီးပြီဆိုရင်ကရုဏာကိုလည်းပဲထို့အတူပဲစနစ်တကျအောင်မြင်ပေါင်းမြောက်အောင်ယူ بوا သုံးသက်ပြီတော့ بوا မြးပြီတော့ဟုတ်ပြီလားအဲ့တော့ဒီနေရာမှာじゃတော့ဗာလဲကရုဏာတက်တဲ့ပဲဒုက္ခမုန်စံတူဆင်းရဲဒုက္ခကကင်းလွတ်ကြပါစေလို့ဒီလိုလေး بوا မြးတော့အဲ့တော့ပုဂ္ဂိုလ်17မျိုးအရှိရမှာရှိတဲ့ပုဂ္ဂိုလ်17မျိုးကို เชิงงงภีอายุนีภีมาแก่ทุกข์มุจันตุสิญเยทุกข์กินรจักบาสิสิญแก่อะระกรุณาปรมาจารย์ยะแม้มาอเนกสงตะไถหลางนี้ขัดจาๆเลย2หน3หนหลางยาภีญดุติยาจารย์ตั๋วตัตติยาจารย์ตั๋วไอ้ปုံซันอันใดตัตติยาจารย์ตีป่าวอ๋อบัวมะรอแก่อะเสยยะมาภีต้าภีสิญจันแน่หุล่ะปิสิมายะดิตายะอุตตรายะดิตายะเตคินายะอิตายะสะได้จันแน่เอยะญะณารีโหเล่เบ တကူပ <nung> ြီးတကူဒီပုဂ္ဂိုလ်ဆန္ဒမျိုးကိုအာယုံယူပြီးမှပွားများသွားပြီတော့ပွားများသွားရင်အယတ်ဆယ်မျက်နှာလုံးမှာပုဂ္ဂိုလ်ဆန္ဒမျိုးကိုတတရဆံဒီရောက်အောင်ပေါက်မြအောင်မြေအောင်ယောဂီပုဂ္ဂိုလ်ကပွားများအထုံနိုင်လိုက်မြယ်ကြဲပွားများအထုံနိုင်ပြီးဆိုရင်ကြဲကရုဏာဘယ်လောက်ရသွားမလဲကရုဏာဘယ်လောက်ရသွားမလဲဆိုရင်အယတ်မျက်နှာမပိုင်းချပဲနဲ့တံဘာတွေအလုံးကိုခြုံငုံပြီးမှပုဂ္ဂိုလ်ဆန္ဒမျိုးကိုခြုံငုံပြီးပို့ထားတဲ့ကရုဏာက စနစ်မျိုးအဲအဲ့ဒီစနစ်ကိုအယဆယ်မျက်နှာနဲ့မြောက်လိုက်ရင်ဘယ်လောက်ဖြစ်သွားမလဲ120ကဲ120အယမျက်နာမပိုက်အယမျက်နာမတတ်မှတ်ဖတ်နေပွားထားတဲ့စနစ်မျိုးရယ်အယမျက်နာကိုအယဆယ်မျက်နာမှာပွားများအထုတ်ထားတဲ့ကရုဏာ120ပေါင်းလိုက်ရင်အာကရုဏာပုံအလုံးဘယ်လောက်ဖြစ်သွားမလဲ130နဲ့မျိုးဖြစ်သွားမှာကဲအဲ့ဒါ อาลุงป้องยินกรุณา331မျိ Somehow, we ု so းလို့သူလို့ခေါ်တယ်ဟုတ်လားအဲ့တော့กรุณา331မျိုးရသွားအောင်အဲ့လိုစနေတကြားပွားမြာအထောက်ရတယ်ဒါမေတ္တာကိုအခြေခံပြီးမှပွားမြာအထောက်เนาะမေတ္တာမှာအောင်မြင်ခဲ့ပြီးဆိုရင်ဒီกรุณาမှာအောင်မြင်အောင်ပွားမြာအထောက်ဖို့အတွက်မခက်တော့ဘူးအဲ့တော့ဒီနေရာမှာ အဲ့တော့ကရုဏာရဲ့မိသောအကြောင်းကဗာလဲဆိုရင်ဂေဟတိတဒောမနတ္တာเนาะဂေဟတိတဒောမနတ္တာဂေဟတိတဒောမနတ္တာဆိုတာကတဝိရေလောကမှာပြောပြောနေကြတယ်ကရုဏာဒေါ်တော့ဟာလားကရုဏာဒေါ်တာဖြစ်တယ်မှာကိုယ့်ရဲ့ တတ်သမီးတွေပဲဖြစ်ဖြစ်ကိုနဲ့ ní စတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တခুঁခုအဲဟောလောက်ပြီဆိုရင်သူတို့ဟိုလာနည်းနည်းဒေါသဖြစ်ပြီးမှဆူဆုံမှကြာဟောမင်းတို့တကယ်ကောင်းစီချင်းလို့ငါပြောနေတာဒေါသဖြစ်နေတာနော်ဟောလာဒေါသဖြစ်နေတာအဲ့ဒါကိုသူတို့ကတော့ကရုဏာဒောတော်လို့ဒီလိုတွန်းနေရှိဟောလာကရုဏာဒောတော်တကယ်တန်းကတော့ဒေါသပါပဲသူကကရုဏာหยောင်ဆောင်နေတာကရုဏာမဟုတ်ဘူးနော်အဲ့ဒါဗာလဲအဲ့ဒါတော့ကရုဏာရဲ့ ní တော့ ရံသူတဲ့အဲ့တော့ဒေါမနတ္တစိတ်မကောင်းဖြစ်နေဒီပုဂ္ဂိုလ်အဲ့တော့ဂေဟတိတ္တဆိုတော့ဒီဖြစ်ခင်တွေ့တာမှုကိုအကြောင်းပြုပြီးမှဒေါမနတ္တလို့ပြောလိုက်တော့ဖြင့်ဒါတောကစိုးရင်ပူဆွေးနေရလဲပဲရှိတယ်ပေါ့တစုံတယောက်ကဒုက္ခရောက်နေပြီမိမိရဲ့မိသားစုဝင်တူဦးကဒုက္ခရောက်နေပြီဆိုရင်အဲဘာဖြစ်တော့စိုးရင်တော့ကစိုးရင်နေတာဝ ாரி ဖြစ်နေတာပေါ့အဲအဲ့ဒါကျတော့ကရုဏာမဟုတ်ဘူးအဲ့ဒါကျတော့ဒေါမနတ္တဝေဒနာဖြစ်သွားတယ် là sai มากองผิดတယ်ဆို။ကဲအဲ့ဒါလေးလည်းပဲဒီပို့လိုတယ်။အဲ့တော့ဝိဟိန်တာသူတပားတွေကိုဆင်းရနှိပ်စက်တဲ့စိတ်ထားရှိနေမှာဆိုရင်တော့အဲ့ဒါကကရုဏာရဲ့ဝေးတဲ့ဟိုယံသူပဲ။အဲ့တော့ဝိဟိန်တာဆင်းရသူတပားတွေကိုအမြဲအမြဲတစေနှိပ်စက်ညှဉ်းပန်းနေတဲ့ပုံစံကရုဏာဆိုတဲ့စိတ်ထားမရှိနိုင်ဘူး။ကရုဏာဖြစ်ဖို့လည်းပဲမလွယ်ဘူး။အဲ့တော့ဒီ ဟောလာသူတော်ဘာတွေကိုနှိမ့်ဆက်ညံပတ်နေတဲ့ပုံကိုယ်တွေလောကမှာအများကြီးရှိတယ်။အမှဟိုပါလဲအနာဘကွက်သားတို့လိုပေါ့เนาะထောင်တို့ဘာတို့မှဆိုရင်လူနာဒီထောင်သားတွေကိုအမြဲမဆီဟိုပါ kommer လဲဟောလာဆက်မေးနေတဲ့ပုံမျိုးတွေဆိုရင်ရိုက်နေပြီးမှဆက်မေးတာမျိုးဓာမျိုးတွေရှိတယ်လေ။အဲဒီပုံကိုယ်တွေမှာဆိုရင်တော့ကရုဏာဖြစ်ဖို့မလွယ်ဘူး။ဓာမျိုးပဲ။ အဲ့တော့တော်ဝါရီကိုအမြဲအမြဲတစေညင်းညင်းပန်းနေစေနေတဲ့ပုံမျိုးမှာကရုဏာဖြစ်ဖို့မလွယ်ဘူးကြဲဒါကြောင့်မို့အဲ့ဒီမှလည်းပဲသူတို့ဆရာတော်တပားကဒေါသနည်းနည်းပါးပါးအဲဒေါသကြီးတယ်ပဲဆိုကြပါစို့တပြည့်ဒီအပေါ်မှာဆူလိုက်ငေါက်လိုက်နဲ့မြဲတဲ့မန်မဲနေတော့တပြည့်တွေချစ်ခင်ဖို့လည်းသိပ်မခံရတော့အဲ့တော့အဲ့တော့တချို့တပည့်တွေကအကြောင်းကနေထွက်သွားပြီးမှတခြားနေရာမှာသူကနေသူ တဲ့နာအလုတ်ကိုလုတ်နေကြတော့သို့တော်လဲပဲကိုယ်ရဆရာသမားဆိုတော့ဆရာသမားကိုလာပြီးမှကရော့ကြတနေ့ကရော့ပြီးတဲ့ခါကြတော့အဲ့အဲတချက်ကြောင်းကလဲတကြောင်းနဲ့နေတာမဟုတ်တော့ဘူးတခြားနေရာမှာသူ့ညာနဲ့သူမလူကြီးလုတ်နေရဖြစ်တဲ့အတွက်ဒီနေရာမှာကြတော့နည်းနည်းဟိုတော့စတင်သားလုံးကလို့မဟုတ်တော့ဘူးနည်းနည်းပြောရဲတော့ဟုတ်လားထောက်ပြရဲတော့ဆရာတော့ဆရာတော့ဒီပြည့်နေပေါ်မှာအဲ့တော့ဒေါသဖြစ်နေတာဆရာတော့ပြောတော့ကရုဏာဒေါသဟုတ်လားဒေါသကရုဏာဒေါသလို့ပြောတယ် กรุณาဆိုတဲ့စရတိတ်ကဒေါသဆိုတဲ့စိတ်နဲ့မရှင်းပါဘူးတဲ့ဟုတ်လားဒေါသစိတ်ဖြစ်နေပြီဆိုရင်กรุณาမပါပါဘူးဟုတ်လားအဲ့တော့ဒေါသစိတ်ဖြစ်နေရင်အဟုတုပဲဖြစ်နေတာပါတကယ်တမ်းกรุณาဆိုတာကကုသိုလ်ပဲဖြစ်တယ်အဲ့သံဃာတွေအပေါ်မှာဒီဒုက္ခတွေကနေပြီးမှာကင်းလို့စီလို့တဲ့စိတ်သားဒုက္ခမတွေ့စီလို့တဲ့စိတ်သားလေးရှိနေပြီဆိုရင်အဲ့ဒါကုသိုလ်စိတ်အဲ့ဒီကုသိုလ်စိတ်မှာစိတ်စရတ္တ36လုံး กรุณาปาวินเซน35ลุงရှင်มั้ยได้မျိုးผิดตะแกหลุเอลุหมုပ်เพเนดีตระวาเตี่ยวကိုကိုရဲ့တင်ကြည့်ตาပဲဖြစ်ခြင်းဖြစ်ပါစေတစုံတူဥဘယ်ဖြစ်ခြင်းဖြစ်ပါစေမိမိအလိုမကြမှုကိုအเจ้าတူဒီမှာဒေါသဖြစ်နေပြီမကြည်မနှတ်ဖြစ်နေပြီဆိုရင်တော့ဗာဖြစ်တော့အဲ့ဒါဟာဒေါသဖြစ်သွားပြီကုသစိတ်မဟုတ်တော့အဲ့တော့ไอ้ဒေါသစိတ်มาจรောဒီกรุณาမရှင်ဘူးဒါကြောင့်မို့အဲ့ဒါกรุณาดอดๆလို့တွဲပြီးမပြောပါနဲ့ ໂຕ애လု <laughs> euh, ံ course, yet, oh dear, me, းຖောက no, ်ပြໂຕເອ່ເມນູຖောက်ပြมาແ wedge nga ຕະຕິຖາມຢູ່ເດຮໍລະແສຍເດດາຮໍລະປညာຊິຕຕິຜິດແຄເສືອໄດ້ຫນໍໂຕລູຫະແຕກແດມະສີຍາປີ້ປີ້ດາດີແ wedge ດະແບບດີດະບັດນີ້ແນ່ສາດີຕင်ໄປບີ້ຫນີດາແ wedge ໂຕໂຕແລ້ວມິມິຍແຊຣາຍກະດໍດາຊາຍຜິດຫນີແດ່ໂຕດໍດາຜິດຫຼွေແດ່ບໍດໍດາຜິດແຜິດຫຼွေແດ່ແດ່ອເມຍມາປີ້ອເມຍຕະຊີເອີ້ອ່າບາໄລແ wedge ຕ່ວຍຫຼັກຕ່ວ เออน่ะหมูผิดตัดดิだจากงูดอดาผิดตาหาดอดาผิดตาပဲกรุณาดอดาလို့မသုံးပါနဲ့ဒီပြီရိအပေါ်မှာအောင်မြင်စေလိုတဲ့စိတ်ထားအဲဟိုတော့ငါရိုက်တာနှက်တာရှိတယ်အဲ့မြန်မာမှာလည်းပဲဟုတ်လားတော့ရွာတွေဘာတွေဆိုရင်တပည့်တွေ6ယောက်10ကျိုးလို့ကျိုးလက်တွေကျိုးလို့ကျိုးအဲ့လောက်ကြီးရိုက်တယ်လို့စဉ်းနုကြားဟူတယ်ပေါ့အဲဒါတွေဟာအဲတကယ်တမ်းกรุณาတော့မဟုတ်ဘူးနည်းနည်းပါးပါးအဲ့မရိုက်ခင်မနှက်ခင်ดอดาမဖြစ်ခင်တော့နည်းနည်းပါးပါးသူတို့အပေါ်မှာ ကောင်းစေခြင်းရဲ့စိတ်ထားလေးတော့ရှိကောင်းရှိနိုင်မှာပေါ့ဟုတ်လားဆိုတော့လေတကယ်ရိုက်ပြီးနေပြီးဒေါသဖြစ်ပြီးဆိုရင်တော့အဲ့ဒါကရုဏာမဟုတ်တော့ဘူးဒေါသကဒေါသပဲเนาะအဲ့ဒါကြောင့်မို့အဲတောကပေါ့လေတောကတို့ဒေါမနတဝေဒနာတို့ကကရုဏာရောင်ဆောင်တတ်တယ်ခဲအဲ့ဒါဆိုရင်အဲ့ဒီကရုဏာလေးကိုမှတ်ထားလိုက်အောင်ကရုဏာပြီးသွားပြီအဲ့ဒါကရုဏာဘယ်လိုပွားများအပ်ထုတ်တယ်ဆိုတာယောဂီပုံကိုယ်လေးေတလို့ဆိုရင်ပြီးသွားပြီခဲဒါဆိုရင်နောက်တစ်ခါ มุทิตาบวนาปวงญาอัธบงค์ကိုပ <c oughs> ြောကြအောင်ဆိုအဲ့တော့မုဒိတာဘဝနာပวงญาအာထုတ်ပုံက level သိပ်ပြီးမှာမကွာဘူးမကွာဘူးမေတ္တာကိုပวงญาအာထုတ်ပြီးပြီးဆိုရင်กรุณาเอ่อกรุณาကို level ယောဂီပုဂ္ဂိုလ်ကဒီတိုင်းမှာစဉ်းစားတကြပวงญาအာထုတ်လာရင်กรุณาဘောင်း130နဲ့မျိုးရရှိလိုက်မယ်ပေါ့ရရှိလိုက်မယ်ပေါ့เนาะအောင်မြင်လိုက်မယ် အဲ့တော့မုဒိတာတည်းမုဒိတာဆိုတာပမောဒနာလက္ခဏာသူတဘာတို့ရဲ့စီစဉ်ဥစ္စာကုံလုံပြည့်စုံတာကိုကြည်ွှင်ဝမ်းမြောက်ခြင်းတဘောလက္ခဏာရှိတယ်ပို့အဲ့သူတဘာတွေကစီစဉ်ဥစ္စာနဲ့ပြည့်စုံနေကြတယ်အောင်မြင်မှုတွေအလုံးနဲ့ပြည့်စုံနေကြတယ်ဆိုရင်အဲ့ဒီသူတဘာတွေရဲ့အောင်မြင်မှုအပေါ်မှာအဲ့တာဟောလာမနာလိုစိတ်မရှိဘဲနဲ့ဝမ်းမြောက်ဝမ်းသာဖြစ်နေတဲ့တဘောကိုမုဒိတာလို့ခေါ်လို့ပို့ မြ ADOW အဖြစ်တော့သူတို့ဘာတွေကုတ်တဲ့ตาသွားပြီးစင်ဘာဖြစ်တော့သူတို့ဘာတွေကုတ်တဲ့ตาသွားပြီးဆိုရင်အိတ်တာဖြစ်ကြတယ်လေမနာလိုဝန်တိုဖြစ်ကြတယ်ဒီနေရာမှာကျတော့အဲ့လိုမဟုတ်ဘူးသူတို့ဘာတွေရရှိနေတဲ့အစည်းအဝေးဥစ္စာတွေသူတို့ဘာတွေအောင်မြင်မှုတွေကိုအောင်မြင်အောင်မြင်မှုတွေကိုအာယုံယူပြီးမှအော်ဒါတို့ကျိုးစားအားထုတ်လို့သူတို့အကောင့်နဲ့ကံတွေလှုပ်ခဲ့လို့ဒီလိုကောင်းကျိုးတွေကိုရကြတာဒီလိုအောင်မြင်မှုတွေကိုရကြတာဆိုပြီးသူတို့ဘာရဲ့အောင်မြင်မှုတွေ ဘုရားရဲ့ပြည့်စုံမှု၄စီရင်ချမ်းသာတွေကိုအာယုန်ယူပြီးမှ10100တာဖြစ်နေတဲ့တပုတ်ကိုမုရိတာလို့သူလို့ခေါ်တယ်။ကဲအဲ့တော့အဲ့ဒီမှာလဲပဲအဲမုရိတာဘောနာကိုယောဂီပုဂ္ဂိုလ်ကဘောညာအထုပ်မယ်ဆိုရင်တော့မိမိအလွန်ချက်ခင်မြတ်လို့တဲ့ပုဂ္ဂိုလ်တယောက်ပေါ့နော်အသက်ရှင်ဇဲလိန်တူပုဂ္ဂိုလ်ဖြစ်ရမယ်။ အဲ uh, ent, that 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 ့တော့အကျင့်အလွန်ချစ်ခင်မြတ်နိုးတဲ့အောင်မြင်နေတဲ့အယားပြည့်စုံနေတဲ့အတ္တိပိယတဟယကလို့ခေါ်တဲ့ချစ်ခင်လွန်ချစ်ခင်မြတ်နိုးတဲ့အပေါင်းအသင်းပုဂ္ဂိုလ်တယောက်ကိုလှားအရုံယူကြည့်အပေါင်းအသင်းပုဂ္ဂိုလ်တို့မို့အဲမိမိရဲ့အမျိုးတဲ့ရပဲဖြစ်ဖြစ်ဘုန်းကြီးကိုမောင်နမပဲဖြစ်ဖြစ်ဒါကဖြစ်နိုင်ပါလားနော်အဲ့ဒီပုဂ္ဂိုလ်ရဲ့အောင်မြင်မှုချမ်းသာအောင်ပျော်ရွှင်နေမှုပြည့်စုံနေမှုကိုလှားအရုံယူပြီးမှ แกဒီပုဂ္ဂိုလ်ရဲ့အဲဒီပုဂ္ဂိုလ်ရဲ့အောင်မြင်ချမ်းသာပြည့်စုံနေမှုကိုလှမ်းအယုံယူပြီမှာမူဋ္ဌိတာကိုစက်တင်ပွားများအထောက်နိုင်နေတယ်ပွားများအထောက်ရမှာပေါ့เนาะအဲ့တော့ပွားများအထောက်ပုံကတော့ထုံးစံအတိုင်းပဲခုနကကရုဏာမှာပြောခဲ့သလိုမေတ္တာမှာပြောခဲ့သလိုရုပ်ဒီပုဂ္ဂိုလ်ကအာနာပါနာတို့ဩဒါတရဂတိန်းတို့အလောကဂတိန်းတို့ကိုအောင်မြင်အောင်အထောက်ပြည်ရင်းမိမိအใจစိုးသမာဓိတခုကိုသုဒ္ဓဆန်ဒီထူထောင်လိုက် ဣသုဒ္ဓဆန်ကိုရောက်တဲ့အခါဒီတမတည်းရဲ့ဆောင်းအကြောင်းထွက်ပေါ်လာတဲ့လဉောင်ကြီးအကူညီရောအယုံပြီးမှမိမိချက်ခင်မြတ်အလွန်ချက်ခင်မြတ်လို့တဲ့အောင်မြင်နေတဲ့ဟောလာအာယာယာပြေဆုံးနေတဲ့အတ္တိပိယတายကအလွန်ချက်ခင်မြတ်လို့တဲ့ပုဂ္ဂိုလ်တစ်ယောက်ကိုလှအယုံယူပြီးမှကဲအယံတပ္ပိတောယထလတ်တံပတိတောမဝိကေသတုဤသူရောကောင်းဒီမိမိရရှိပြီးသောစီစဉ်ချမ်းသာအောင်မြင်မှုမှာမယုတ် မရွ့လျော့မရွ့လျော့ပါစေသတည်းဟုတ်လားမိမိရရှိထားပြီးသောစည်းစိမ်ချမ်းသာမှမရွ့လျော့ပါစေသတည်းလို့ဒီလိုလေးထပ်ခါတက်ခါပွားများရယ်အယံတပ္ပိတောယထလတ်တ္တံပ္ပတိတောမာဝိကိသတုဤသို့သောဂေါ ந்தி မိမိရရှိပြီးသောစည်းစိမ်ချမ်းသာမှမရွ့လျော့ပါစေသတည်းလို့ဒီလိုထပ်ခါတက်ခါပွားများအဲ့လိုထပ်ခါတက်ခါပွားများလိုက်ပြီးဆိုရင်ဘာဖြစ်မလဲ အဲ <face> <át> <ità> <es> ့တော့ပရမဇန်သမာတိကိုရမယ်ပေါ့အဲ့ဒီမှာလည်းပဲထုံးစံအတိုင်းတော့အဲပွားများပြီးဆိုတဲ့အခါကျရင်တော့အဲမုဒိတာရဲ့အကျိုးကိုဆင်ခြင်ရမယ်မုဒိတာမရှိတဲ့အခါကျရင်အိဒါမက်ဆီယာရီဖြစ်တတ်တယ်အိဇာမက်ဆီယာရီကိုအချိန်အလိုက်မှဒုက္ခမျိုးစုံရောက်နိုင်တယ်ဒါလေးတွေကိုတော့ယောဂီပုဂ္ဂိုလ်ကနှလုံးသွင်းဆင်ခြင်မှာပေါ့နော်ကြည့်ခုနကပြောခဲ့တဲ့အတိုင်းဒီစအောင်မြင်ပြည့်စုံနေတဲ့ပုဂ္ဂိုလ် စည်းစိမ်ချမ်းသာနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ဟာအဲလို بوا မြမုဒိတာ بوا မြအလိုက်မယ်ဆိုရင်ကေယောဂီပုဂ္ဂိုလ်ကဘာဖြစ်သွားမလဲပရမဇန်သမတိကိုရရှိမယ်အယံတပရိတောယထလတ္တံဗတ္တိတောမာဝိကဇတုဣဒ္ဓရောကံဒီမိမိရရှိထားသောရရှိပြီးသောစည်းစိမ်ချမ်းသာမှမရေလျောပါစေတည်းလို့ထပ်ကထက بوا မြလိုက်မယ်ဆိုရင်အဲပရမဇန်သမတိကိုရရှိမယ်ရရှိပြီဆိုရင်အဲ့မှာကြာရှည်ရအောင်နေပြီးတော့ ကဲတဏှာကြီးနှစ်နာရီဇက်တည်ပြင်ယောဂီပုဂ္ဂိုလ်အကျစီရအောင်နေပြတော့ကဲတို့အထုအတူပဲနောက်တစ်ထိုင်လောက်ကြရင်ဒီပရိုစီဂျာအတိုင်းပဲဒီပုဂ္ဂိုလ်ပဲအာယုံပြီးမှာကရုဏာပရမဇန်အဲမုဋ္တိတာပရမဇန်ရအောင်ဘွားမြပြီးရင်ဒုတိယဇန်ကုဒုတိယဇန်မှာကြနိုင်နေမြကြအောင်နေနောက်တစ်ထိုင်ကြာရင်ဒီပုဂ္ဂိုလ်ပဲအာယုံပြီးမှာထုံးစံအတိုင်းပဲပရမဇန်ရအောင်ပြီးရင်ဒုတိယဇန်သွားဒုတိယဇန်ပြီးရင်တတိယဇန်ရအောင်ကုတတိယဇန်ရောက်ပြီဆိုရင်အဲ့ဒီမှာကြာရှည်ရအောင်နေအဲ့ဒီပုံစံအတိုင်းဘွားမြအတုံးနေဆိုရင် မိမိအချက်ခင်မြတ်လို့အောင်မြင်ပြီစုံနေတဲ့ပုဂ္ဂိုလ်အာယုန်ယူပြီးမှမုရိတာတတ္တယဇံအတိပေါ့မြောက်အောင်ယောဂီပုဂ္ဂိုလ်ကပေါ့မြောက်အထုံနိုင်ပြီအဲ့လိုပေါ့မြောက်အထုံနိုင်ပါပြီဆိုရင်ခုနကပြောခဲ့တဲ့အတိုင်းအတ္တပိယမေဇ္ဇတဝေဆိုတဲ့ပုဂ္ဂိုလ်5မျိုးကိုတူပြီးတူအာယုန်ယူပြီးမှပေါင်းရပြီတော့ကဲအတ္တမိမိကိုဘောနော်ရတ္တလတ္တအဟံရတ္တလတ္တစံပတ္တိတော်မာဝိကိစ္ဆာမိငါသည် မိမိရရှိပြီးသောစီစဉ်ချမ်းသာမှမွေလျောရပါစေတည်လို့ဒီလိုလေးထက်ကထက်ကဘောမြပြီးပြီဆိုရင်ပြရချိတ်ခင်မြတ်နိုးတဲ့ပုဂ္ဂိုလ်ချိတ်ခင်မြတ်နိုးတဲ့လိန်တူပုဂ္ဂိုလ်တယောက်ကိုနှာအယုံယူပြီးမှအယံတပ္ပရိတော်ယထလတ်တံပ္ပတ္တိတော်မဝိကိစ္ဆတုဣတရကောင်းဒီမိမိရရှိပြီးသောစီစဉ်ချမ်းသာမှမေလျောပါစေတည်လို့ထက်ကထက်ကဘောမြဘောမြယင်အခြေခံတမာတိတည်းဆွမ်းရင်ကြောင့်မကြာခင်အတွဲမှာမုဒိတာဗရမဇန်တမာတိကိုရရှိမယ် แกยอกี้ปุคคโขสัสนัยเมสุยินหรออเนซงตะซันลินตนายลောက်ตนิดุติยะซังกูดุติยะซังเปียนตะติยะซังกูติปุคคโขเตี่ยวแท้มาเวมุฑิตาตะติยะซังติยัชิออมิญไนเนแกไอ้ปิยะปุคคโขออมิญตวาสิสุยินแกมิสัทตะมะฉิมมังโณอะละละปุคคโขเตี่ยวกูอายุนภีมาอะยังตัปปะริตอยะถาลัตตะตัมปะฏิโตมะวิกิเสตุอิตระกังดิมิมิยัชิภีโตสิสิไฉนะมามะยวยะลโยบาสิตะดีโล ထက်ကထက်ကဥဒိတပေါ်နာကို بوا မြပြရတယ်။ခဲအဲ့မှာလည်းပဲယောဂီပုဂ္ဂိုလ်ကအစဆုံးဖြစ်မယ်ဆိုရင်တော့တထိုင်ကိုအအနေလုံးတထိုင်ကိုတဇံလောက်လို့မဟုတ်စွမ်းနိုင်တဲ့တရက်ကိုတဇံလောက်တည်းလိုလေး بوا မြကြည့်။ بوا မြလိုက်လို့တတရက်ဇံဒီပေါမြအောင်မြင်သွားရင်ဝေရီပုဂ္ဂိုလ်ပြ။ဝေရီပုဂ္ဂိုလ်လည်းပဲသူ့အတူပဲအဲသူ့ကိုအာယုန်ယူပြီးမှအယံတပရိတော်ရဲ့ဒါလတ်တံပတ္တိတော်မာဝိကိသတ္တဣဒ္ဓရောကောင်တီမိမိရရှိပြီးတော့စီစိန်ချမ်းသာမှာဝေရီလျောပါစေတည်းလို့ဒီလိုလေး တခါတခါ بوا မြအထုတ်ပေးရတယ်။ကဲအဲ့လို بوا မြအထုတ်လိုက်လို့တတ္တယဇန်ဒီပေါင်းရောက်အောင်မြင်ပါပြီဆိုရင်ကဲအဲနောက်တစ်ခါအဒတ်မိမိကိုယ်ကိုယ်ပြရအချက်ခင်မြန်လို့တဲ့ပုဂ္ဂိုလ်တတ္တယဇန်ဒီပေါင်းမစ္စဒ္ဒမချင်မမုံအလဲလက်ပုဂ္ဂိုလ်တတ္တယဇန်ဒီပေါင်းဝေရီမိမိမုံတဲ့ပုဂ္ဂိုလ်မချိတ်ခင်မြန်လို့တဲ့မနစ်တဲ့ပုဂ္ဂိုလ်ကိုတတ္တယဇန်ဒီပေါင်း بوا မြအချိန်ကိုတော့ယောဂီပုဂ္ဂိုလ်ရှော့ချခြင်းရှော့ချသွားလို့ရပြီအောင်မြင်သွားပြီဆိုတော့ကျွမ်းကျင်သွားပြီ ကဲနောက်တစ်ခေါက်လဲ့ထုတ်ကြည့်ပေးအတ္တပိယမေဇဒဝေရီအတ္တပိယမေဇဒဝေရီဒီတိုင်းပေါင်းများအထုသွားမယ်ဆိုရင်ယောဂီပုဂ္ဂိုလ်ဒီဗေတ္တိရောက်ရှိသွားမယ်လဲဆိုရင်ကဲအတ္တီတီပုဂ္ဂိုလ်အတ္တီတီမှာကမိမိရလွယ်လို့ပိယမေဇဒဝေရီဆိုတဲ့ပုဂ္ဂိုလ်အတ္တီတီမှာတတိယဇန်ဒီပေါင်းရအောင်မြင်နိုင်ပြီအောင်မြင်သွားပါပြီဆိုတော့တီမာတံ వే ရပုဂ္ဂိုလ်ခန်းချပြိုသွားပြီဟောဒီပုဂ္ဂိုလ်ကတော့ပိယအချက်ခင်မြန်လို့တဲ့ပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်ကတော့မေဇဒ အလယ်လဖြစ်တဲ့ပုဂ္ဂိုလ်ပဲဒီပုဂ္ဂိုလ်ကတော့ဝေလို့ဒီလိုတက်မှတ်လို့မရတော့အကုန်လုံးကမိမိနဲ့တန်းတူလို့ဖြစ်သွားပြီ။ဒါဖြစ်လို့လေပုံမှန်တိုင်းကအာယဉ်ပြီးမှမုဒိတာပွားများလိုက်တဲ့အခါအကုန်လုံးကဉာဏ်ပေါအောင်ပွားများအထုနိုင်လို့အဲ့လိုအဲအပိုက်ပုဂ္ဂိုလ်အပိုင်ချပြိုသွားပါဘူးဆိုရင်ခုနကပြောခဲ့တဲ့အတိုင်းအနောတ္တိတော်ဖရဏာအောတ္တိတော်ဖရဏာအိတ္တဖရဏာဆိုတဲ့ဒေါ်လာမုဒိတာဘောနာမျိုးလည်းပဲဆက်လက်ပြီးပွားများအထုလို့ရပြီ။ကဲအဲ့တော့ဘယ်လို بوا မလဲ ခန္ဓာကပြောကြတဲ့တိုင်းမိမိရရှိထားတဲ့သမာတိကိုအမြင့်ဆုံးရောက်အောင်ထူထောင်ပြီးရင်အဲ့ဒီသမာတိအကူအညီနဲ့မိမိအိမ်တဝင်းကျောင်းတဝင်းလောက်မှာရှိတဲ့ຕະဝါးတွေအလုံးကိုအယုံယူပြီးမှတပ်ပေတ္တာယတ္တာလတ္တသံပတ္တိတော်မဝိကိစ္ဆံတုຕະဝါးအလုံးတို့သည်မိမိရရှိပြီးသောစည်းစိမ်ချမ်းသာမှမမွေလျော့ကြပါစေသတည်းလို့ဒီလိုလေးတစ်ခါတစ်ခါ ပွားများအထုပ်ပြီးရတယ်။ကြဲပွားများအထုပ်ပြီးဆိုရင်ယောဂီပုဂ္ဂိုလ်ရဲ့အခြေခံတမာတိတွေရဲ့စွိုင်းအကြောင်းပုဂ္ဂိုလ်တဥ္ဇီမှာပွားများအထုပ်ခဲ့တဲ့မုဋ္တိတာဘာဝနာတွေရဲ့စွိုင်းအကြောင်းもမကြခင်အတွင်းမှာပတ္တမဇန်တမာတိဒီဆိုင်မှာဒီမှာလဲပဲပုဂ္ဂိုလ်အုပ်စုလိုက်အောက်စုလိုက်သရဝရတွေအလုံးကိုခြုံငုံပြီးအာရုံထပ်တာဖြစ်တဲ့အတွက်ဒီမှာလဲခက်ချာချာရအောင်။မှနှစ်လိုက်သုံးလိုက်စသည်ဖြင့်ရအောင်။တတိုင်းတထိုင်လောက်သို့မဟုတ်တစ်ရက်လောက်အချိန်ယူပြီးမှပွားများအထုပ်ပြီးတော့ ပမရအထုတ်လိုက်လို့အောင်မြင်သွားပြီဆိုရင်နောက်တခါဒီတရဝဘွဲအာယုံပြီတရဝတွေဘွဲအာယုံပြီမှဒုတိယဆန်းနောက်တခါတတိယဆန်းစသည်ဖြင့်တတိယဆန်းဒီပေါအောင်ပမရအထုတ်ပြီတော့ပမရအထုတ်လို့အောင်မြင်သွားပြီဆိုရင်တစ်ဖြည်းဖြည်းချက်ပြီးမှရက်ကွက်တစ်ခုမြို့နယ်တစ်ခုတိုင်းတစ်ခုနိုင်ငံတစ်ခုပြီးတော့ the governor ပြီးတော့စက်ချဝလာအနန္တတိလှအာယုံဒီမှာရောက်ပြီပို့ပေါ်ပမရအထုတ်ပြီတော့ပမရအထုတ်လိုက်လို့တပ်비တတတာ ယထာလတ္တံဗတ္တိတောမာဝိကေသံတုမာတတ္တိယံတိပေါမြအောင်မြင်သွားပါပြီဆွေတဗေပါဏာတဗေဗုဒ္ဓတဗေပုဂ္ဂလာတဗေအဋ္ဌဘာဝပရိယပါဏာတဗෛထိယောတဗေပုရိသတဗေအရိယတဗေနာရိယတဗေဒေဝတဗေမနုဿတဗေဝုဏိပါတိကာယထာလတ္တံဗတ္တိတောမာဝိကေသံတုဆိုပြီးမှအဲ့ဒီပုဂ္ဂိုလ်တွေအတ္တိတိမလေဗဲ มุทิตาโกรณาตตยสันติยอกอ๋อปั๊วะมยาอထုတ်ไปတော့အဲ့တော့အချိန်ပြိနိုင်ရန်တော့ပြိနိုင်တယ်လို့အယူရှိမယ်ဗော။တိုးတော့ဒီနေရာမှာเมตตาတို့กรุณาတို့ကိုလည်းပဲအဝါဝါဆိုတော့ปั๊วะมยาပြီးပါပြီဆိုရင်အချိန်ကိုျျှော့ချမယ်ဆိုရင်ျှော့ချပြီးမှသွားလို့ရပြီเนาะ။ကြဲအဲ့ဒီပုံစံဒီမှာအဲมุทิตาตตยสันติป้อมยอกအမြင်သွားရင်ကြဲအဲ့ဒါမှာอนอตีตောเนี่ยออตีตောพรณามุทิตาโกรณาปั๊วะมยาတို့လို့ပြီးသွားပြီ။ ဤသို့ရင်အယတ်ဆေမျက်နာကိုလည်းပဲထုတ်တူပဲလပရတိမာယာဒီတာယတပ်ပေတ္တတာတပ်ပေပါဏတပ်ပေဗုဒ္ဓတပ်ပေပုဂ္ဂလာတပ်ပေအတ္တဘာဝပရိယာပါဏတပ်바이တီယောတပ်ပေပုရိသတပ်ပေအရိယတပ်ပေအနာရိယတပ်ပေဒေဝတပ်ပေမနုတ္တတပ်ပေဝဏိပါတိကာယထလတ်တံပတ္တိတော်မာဝိကိသံတုဆိုပြီးမှပွားမရပြီတော့ကဲကျန်တဲ့အယတ်ဆေမျက်နာလုံးအယတ်ဆေမျက်နာလုံးကိုအဲတိုင်းပဲ ยกี้ปุพพวะปว่ามยาอัธุบิรปว่ามยาอัธุบิสือนแกกะรุณาบวนนาแลเวปว่ามยาอาธุบิปี้ส่งตวาบีเออปี้ส่งตวาบีสอคุณน่ะกะปุพพก์เส้นน่ะမျိုးอ่อประมาณยะราลัดดะตัมปัตติโดมาวิกิสสันดูဆိုတဲ့มุติตาปว่านี้ก็เลยตะမျိုးเวไอ้ตะမျိုးได้ရှိတဲ့အတွက်17မျိုးလို့မှတ်တာအဲ့တော့အဲ့ဒီ17မျိုးကိုအရ700မျက်နှာနဲ့မြောက်လိုက်ရင်190ဖြစ်မယ် အယျမျက်နာမပိုင်းခြားပဲနဲ့ပို့ထားတာက10မျိုးအယျမျက်နာကိုပိုင်းခြားပြီးပို့လိုက်တာက130ဆိုတော့နှစ်ခုပေါင်းလိုက်တော့မုဒိတာပေါင်းလည်းပဲ131မျိုးရှိသွားတယ်။ကဲအဲ့တော့မေတ္တာမှာမေတ္တာပွားနည်း10မျိုးကရုဏာမှာ2မျိုးမုဒိတာမှာ2မျိုးဒီလိုလေးမှတ်ထား။ကဲအဲ့ဒါဆိုရင်မုဒိတာပွားများအပ်တို့လိုအောင်မြင်သွားပြီ။ အဲ့တော့ပွားများအထုလို့အောင်မြင်သွားပြီဆိုရင်ဒါရတော့သူ့ရဲ့ procedure အတိုင်းအမြင့်ဆုံးတမဒီတည်ရအောင်ပွားများအထုတာเนาะပွားများအထုလို့ယောကိပုဂ္ဂိုလ်အောင်မြင်သွားပြီဆိုရင်နောက်တခါဘယ်လိုသွားမလဲကဲဥပေက္ခာကိုသွားကြစို့ဥပေက္ခာဘာဝနာကိုဩဒီမုဒိတာကတော့ဂေဟတိတာတောမနတ္တဆိုရအရှိသေးတယ်သူ့ရဲ့နှိကတဲ့ယံသူပေါ့เนาะကရုဏာရဲ့ရောင်ဆောင်တယ်အဲမုဒိတာရဲ့ရောင်ဆောင်တယ်ဆိုတာလေကဲဒါပါတော့ မိမ mi uh, uh, ိရဲ့မိသားစုဝင်တယောက်ယောက်မိမိရဲ့တာသမီတို့ဘါတို့အဲအဲမိမိရဲ့တာသမီတို့ဘါတို့ကတခုအောင်မြင်လာပြီဆိုရင်အဲပျော်ရွှင်ဝမ်းမြောက်တယ်ပျော်ရွှင်ဝမ်းမြောက်တော့တောမနတ်တဝေဒနာတော့ဖြစ်နေတာပေါ့နော်ပျော်ရွှင်ဝမ်းမြောက်တော့တောမနတ်တဝေဒနာဝမ်းသာအားရတော့ဖြစ်နေတယ်သို့တော်အဲဒါမုဒိတာအစစ်ဖြစ်တယ်လားဆိုတော့မုဒိတာအစစ်မဖြစ်ဘူးဟုတ်လားအဲတော့မိမိရဲ့ အဲမိဒစုဝင်တရားရောက်ဟုတ်လားမိမိရဲ့တသမိတို့စတဲ့ပုံကိုယ်တွေအောင်မြင်တာသူကမုဒိတာဖြစ်ပြီးတခြားတဲ့ပုံကိုယ်တွေအောင်မြင်တာကြတော့မုဒိတာမဖြစ်ဘူးဆိုတာမျိုးဖြစ်မှာပို့ဒါကြောင့်သူကတောမနတ္တဝေဒနာဟာအဲ့ဒီမုဒိတာရဲ့နှိကတဲ့ယန္တုလို့တလို့ခေါ်တယ်နောက်တစ်ခုဝေရယန္တုကြတော့တစ်ဘာတိအောင်မြင်မှုရဲ့အပေါ်မှာမပျော်ရွှင်မှုပဲလေ တရားတွေအောင်မြင်တယ်စိဆိုင်ချမ်းသာတယ်ပြည့်စုံနေတယ်ဆိုရင်မပျော်ရွှင်ဘူးအဲဒါကိုအရတ္တိလို့ခေါ်တယ်မပျော်ခြင်းဝမ်းမြောက်မှုမရှိဘူးဆိုရင်အဲဒါကတော့မုဋ္ဌိတာရဲ့ဝေရယံသူလို့ဒီလိုခေါ်တယ်ကဲအဲဒါကိုသဘောပေါက်ပြီဆိုရင်မုဋ္ဌိတာအစ်ဖြစ်အောင်ဆိုရင်ခုနက procedure အတိုင်းယောဂီပုပ္ပောကပွားများအထုတ်ပြေတော့အဲဒါဒီလိုပွားများအထုတ်တဲ့နေရာမှာလည်းခုနကကရုဏာမေတ္တာတို့လိုကရုဏာတို့လိုမုဋ္ဌိတာတို့လိုပဲ အဲ့တော့တဏ္မာပုဂ္ဂိုလ်အနေနဲ့ပါရမီကုတုဖြစ်ပွားများအပ်ထုတ်ရင်လည်းပဲပွားများအပ်ထုတ်လို့ရတယ်။ဈန်တမာတိအရှင်ထီမရောက်သေးဘူးဆိုရင်တော့ဒါကာမဝဇရာကုတုပဲ။ဒါ၄ကိုပွားများအပ်ထုတ်နေရင်ကုတုစိတ်တွေဖြစ်နေတာပဲ။မပွားမရဘူးမဟုတ်ဘူးပွားများ။ဆိုတော့ထက်ကထက်ပွားများမယ်ဆိုရင်အာဥပ္ပဇရတမာတိနေမယ့်တယောက်ရှိလာမယ်။နောက်ဆုံးဈန်တမာတိလို့ခေါ်တဲ့အပ္ပနာတမာတိနေမယ့်တယောက်ရှိနိုင်တယ်ဒါကိုပြောတာ။ အခြေခံသမာဓိတွေပေါ့เนาะအာနာပါနာလို့လို့ကတိုင်းလို့လို့အခြေခံသမာဓိတွေကိုအောင်မြင်အောင်အထောက်ပြီးရင်တော့ဒီပုဂ္ဂိုလ်တေချာဘောက်အပ္ပနာသမာဓိလို့ခေါ်တဲ့ဈန်သမာဓိတိရရှိဖို့အတွက်မခက်ခဲတော့ဘူးဒါတော့ဖြစ်သွားတယ်เนาะအဲအဲ့လိုအဲ့လိုလေးတော့ကြွားတယ်ဒါကြောင့်မို့ဈန်သမာဓိလို့ခေါ်တဲ့အပ္ပနာသမာဓိလို့ခေါ်တဲ့ဈန်သမာဓိတိမရောက်နိုင်ဘူးဆိုဆိုလဲပဲမပွားရတော့ဘူးဒါလို့တော့မဟုတ်ဘူးပွားများအထောက်ရမယ်ပွားများအထောက်ရင်ကုသိုလ်တော့ဖြစ်နေတာပဲကမ္မဝဇ္ဇဋကုသိုလ်เนาะ ကဲတော့အဲ့ဒါပြီးသွားရင်ဥစဉ်တက်ဆက်သေးပဲဥပက္ခဘာဝနာဥပက္ခဘာဝနာကိုပွားများအထုပ်ကိုကရုဏာပြီးရင်ဥပက္ခကဲဥပက္ခဘာဝနာပွားများအထုပ်ပုံ ਨੇ ဥပက္ခဆိုတော့ဥပက္ခဆိုတာစကားကိုကြားရင်မြန်မာလူမျိုးတွေကတော့ဥပက္ခပြုထားတယ်ဥပက္ခပြုထားတယ်ဆိုရင်တို့ကလည်းကျင်စိတ်ကားတယ်လို့ဒီလိုထင်တယ် တမျိုးမချစ်ဘူးအဲ့လိုထင်တာเนาะဒီပုဂ္ဂိုလ်အပေါ်မှာအချို့မလိုလားဘူးဒီလိုထင်တာတကယ်တမ်းကျတော့ဥပ္ပက္ခကအဆင်အမြန်ဆုံးမြတ်တာကရုဏာမုဒိတာတဲ့ဥပ္ပက္ခကအဆင်မြန်ဆုံးအဲ့တော့တတေသူမဇ္ဇတ္တကာရဘောတိလက္ခဏာတရားတော်၌အလေအလတ်သဘောရှိတော့အချင်းအပြင်းဖြစ်တဲ့ဖြစ်ခြင်းလက္ခဏာရှိတဲ့သဘောတရားကိုဥပ္ပက္ခလို့ဒီလိုခေါ်အဲ့တော့ အဲ့လေအလသဘောအနေနဲ့ဖြစ်တယ်ဆိုတော့ درواز ရေအပေါ်မှာမုံ့ချင်းချစ်ချင်းမရှိဘူးသူကမုံ့ချင်းချစ်ချင်းကိုငိမ့်နေခြင်းသဘောအဖြစ်ဖြစ်တာပေါ့ဒါေ درواز အပေါ်မှာချစ်လဲမချစ်ဘူးမုံ့လဲမမုံ့ဘူးဒီလိုသဘောတရားလေးကိုဥပက္ခလို့ခေါ်တယ်ဥမာ درواز ရေအပေါ်မှာချစ်တယ်ဆိုရင်ဒါလောဘဘက်ကိုရောက်သွားမယ်အဲမုံ့တယ်ဆိုရင်ဒေါသဘက်ကိုရောက်သွားမယ်အนูအဲ ပဋိက णु နဲ့ရပဋိကဆိုရင်တော आ, ့ဒေါသလို့ခေါ आ, ်တယ်အ ణు နဲ့ရဆိုရင်လောဘလို့ခေါ်တယ်အဲဒါတွေအပေါ်မှာဖြစ်လဲမဖြစ်မုံလဲမမုံအလဲအလတ်တဘောအနေနဲ့ဟုတ်လားထားနိုင်နေဆိုရင်ဒါဟာအစစ်အမြင့်ဆုံးဓမ္မတီးပဲအဲမေတ္တာတို့ကရုဏာတို့မုဒိတာတို့ကသောမနတဝေဒနာနဲ့ရှင်တဲ့အတွဲ အဲ့တတိယဇန်အထိပဲရောက်နိုင်တယ်ပို့ဆိုတော့ဥပေက္ခာမှာကြတော့အဲ့ခုနာကပြောခဲ့တဲ့အဲပထမဇန်ဒုတိယဇန်တတိယဇန်တို့မရှိဘူးသူကစတုတ္ထဇန်တက်တယ်ပဲစတုတ္ထဇန်တက်တယ်ပဲရရှိနိုင်တယ်တကယ်တမ်းဒီဟိုအောင့်မြင်ပေါ့မြပေါ့မြအောင်ပေါ့မြရဲဥပေက္ခပေါ်နာဖြစ်မယ်ဆိုပေဘောနော်တာမန်လျစ်ချစ်နဲ့အလျှစ်ချစ်မျိုးဆိုရင်တော့လည်းပဲဥပေက္ခဟိုအစိမ့်မြင်တဲ့ဥပေက္ခအထိတော့ပြောလို့မရဘူးပို့ ပွားများလို့မရအောင်မို့ဘရရရပါတယ်နည်းနည်းလက်ကျန်ပေါ့เนาะအဲ့တော့အဲ့လိုဥပ္ပကပါဏာကိုပွားများအထုပ်ခြင်းနဲ့ဆိုရင်တော့ဘာလို့အခြေခံပြီးပွားများအထုပ်ရတယ်လဲဆိုရင်ကရုဏာမေတ္တာကရုဏာမုရိဒာတတ္တရဇန်တွေကိုအခြေခံပြီးပွားများအထုပ်ရတယ်ကေယောဂီပုဂ္ဂိုလ်ကဥမာအာနာပါနာတို့လို့ကတိုင်းတို့လို့တတ္တရဇန်တွေရရှိထားပြီအဲ့တော့ဥပ္ပကစတုတ္တဇန်ကိုအဲ့ဒီအာနာပါနာတို့ကတိုင်းတို့တတ္တရဇန်ကိုအခြေခံပြီးဘာကူ도와လို့ရမလားဆိုမရနိုင် ဘာဖြစ်လို့လဲဆိုရင်အာယုမတူလို့အာနာပါနာကအာနာပါနာပရိပါကနမိ့ကိုအာယုံပြုတယ်၊ကတိုင်းကဂတိပရိပါကနမိ့တွေကိုအာယုံပြုတယ်။ဒီဥပ္ပခာစတုဒ္ဒဇံကြတော့တရားပညာကိုပဲအာယုံပြုတယ်။ဒါကြောင့်မို့အောက်ကအခြေခံဖြစ်တဲ့ပရမဇန်ဒုတိယဇံတတိယဇံတို့ဒီတရားပညာကိုအာယုံပြုတာချင်းတူတဲ့မေတ္တာ၊ကရုဏာ၊မုဒိတာပရမဇန်ဒုတိယဇံတတိယဇံဖြစ်မယ်။ အဲ့ဒါမှသာလေဥပ္ပခါဆိုတဲ့စတူဒ္ဒန်ကိုအောင်မြင်ပေါက်မြောက်အောင်ပေါမျာအထုလို့ရမယ်။แกဘယ်လိုပေါ့အောင်မြင်ပေါက်ရောက်အောင်ပေါမျာအထုရမလဲ။ပေါမျာအထုကောင်ကတော့သူ့ရဲ့ထုံးစံအတိုင်းပဲယောဂိပုဂ္ဂိုလ်ကအာနာပါနဒုံကိုဩဒတာကတိအလောကကတိတို့ကိုအောင်မြင်ပြီးပြီဆိုရင်မိမိအကြိုက်နဲ့သုံးတဲ့ခုကိုအလင်းအောင်ကောင်းတဲ့ကတိတစ်ခုကိုထူထောင်လိုက်စတူဒ္ဒန်ဒီပြီဆိုရင် เมสัตตบุคคลเมชิมมังอเลฬะဖြစ်တဲ့ပုဂ္ဂိုလ်တရားဘုရားအာယုန်ပြီးမှဒီပုဂ္ဂိုလ်အပေါ်မှာกรุณาตติยสันติเอมุติมิตတตติยสันติอย่างปัญญาอยันตัปริตောอเวโรโหตุอัพยาปิสโซโหตุอนิโกโหตุทุกขิอัตตานังปริหารตุอิธระก้องเทพแห่งขติเกญ္ญ์มาเสစိတ်เซ็งเกญ္ญ์มาเสกุส็งเกญ္ญ์มาเส ချမ်းချမ်းမှမှာချမ်းချမ်းတတားဖြင့်မိရခဏကုန်ကိုရွတ်ဆောင်နိုင်ပါစေလို့တတိယဇန်တိပေါ့မြအောင်ပွားများထုတ်တော်။ပြီးပြီးဇန်တိပုတ်ကိုယ်အပေါ်မှာပဲကရုဏာတတိယဇန်တိပေါ့အောင်ပွားများထုတ်အယံတပရိတော်ဒုက္ခမုဇ္ဇတုအယံတပရိတော်ဒုက္ခမုဇ္ဇတုဤတော်ကောင်းသည်ဆဲဒုက္ခကပင်လောပါစေလို့တတိယဇန်တိပေါ့အောင်ပွားများခုနကပွားများပြီးပြီဆိုတော့ပြီးရင်ဒီပုတ်ကိုယ်အပေါ်မှာပဲ အယံဒဝိတောယတာလတ္တံဗတ္တိတောမာဝိကေသတုဣတ္တရောကံဒီမိမိရရှိပြီးသောစီးစိမ်ချမ်းသာမှာမရေလောပါစေနဲ့လို့တတ္တရဇန်တိပါအောင်ပြောပါဗျာပြောပါများအထုတ်ပြီးပြီဆိုတဲ့အခါကျမှဥပက္ခစတုတ္တဇန်ကိုကုရရမယ်ဘလို့ကုမလဲဘလို့ကုမလဲဆိုတော့ဣတ္တရောကံဒီငါကဘိယခတ်တဲ့ခင်းချင်းပါစေစိတ်စင်ခင်းချင်းပါစေကုသေရဲ့ခင်းချင်းပါစေကျန်းကျန်းမာမာချမ်းသာသာဖြင့်မိမိရဲ့ခနာဝံကိုရွတ်ဆောင်နိုင်ပါစေလို့ metadata بوا များတော့လေငါဖြစ်စီခြင်းတဲ့အတိုင်ငါပွားများတဲ့အတိုင်ဣသူရောကောင်းဒီဘေးရန်ခတ်တဲ့ကင်းချင်းကင်းချင်းမှကင်းချင်းဘေးလိတ်မြိစိတ်ဆင်းကင်းချင်းချင်းမှကင်းချင်းကင်းချင်းဘေးလိတ်မြိကိုဆင်းရဲ့ကင်းချင်းချင်းမှကင်းချင်းဘေးလိတ်မြိကျန်းမာမှမှချမ်းသာတာတွေမိမိရဲ့ခန္ဓာဝံကိုရွတ်ဆောင်ခြင်းမှရွတ်ဆောင်နိုင်ဘေးလိတ်မြိဒါလိုလေးသင်ညာဟုတ်ပြီနော်သင်ခြင်းပြီးရင်ထို့အတူပဲဣသူရောကောင်းဒီဘေး ဒုက္ခမှဆင်းရဒုက္ခမှကင်းလွတ်ပါစေလို့ငါကရုဏာပွားများတော်လဲဣသူရောကောင်းဒီဆင်းရဒုက္ခကကင်းလွတ်ခြင်းမှာကင်းလွတ်နိုင်ပေလိမ့်မည်ကေမှုဒိတာဣသူရောကောင်းဒီမိမိယရှိပြီးတော့စည်းစိမ်ချမ်းသာမှာမရွေလျောပါစေနဲ့လို့ငါကအမှုဒိတာပွားများတော်လဲဣသူရောကောင်းဒီမိမိယရှိပြီးတော့စည်းစိမ်ချမ်းသာမှာမရွေလျောပဲရှိခြင်းမှာရှိပေလိမ့်မည်အဲ့လိုလေးဆင်ညာတယ်အဲပဲကြောင့်ဆိုတော့ အယံတပရိသောကမ္မတကောဣဒ္ဓရကောသည်မိမိရဲ့ကန္တာလင်ကိုပင်ဥစ္စာရှိသောကြောင့်ဒီဟုတ်ပြီလားအယံတပရိသောကမ္မတကောဒါဟာဥပက္ခာပွားရပုံပဲအယံတပရိသောကမ္မတကောဣဒ္ဓရကောသည်မိမိကန္တာလင်ကိုပင်ဥစ္စာရှိ၏တေလိုလေးပွားမြဲအဲ့တော့ခုနအတိုင်းဆင်ခြင်ပြီးမှအယံတပရိသောကမ္မတကောဣဒ္ဓရကောသည်မိမိကန္တာလင်ကိုပင်ဥစ္စာရှိ၏ဣဒ္ဓရကောသည်မိမိကန္တာလင်ကိုပင်ဥစ္စာရှိ၏လို့ဒီလိုပွားမြားလိုက်တာနဲ့ ဥပက္ခစတုတ so, so so, ္တဇန်ကိုအလိုလိုရောက်ရှိသွားလိမ့်မယ်အဲ့တော့မေတ္တာတတ္တရားဇန်တီကရုဏာတတ္တရားဇန်တီမုဒိတာတတ္တရားဇန်တီအခြေခံကြီးမှာဒီဥပက္ခစတုတ္တဇန်ကိုပွားများလိုက်တာတကယ်လို့အဲ့ဒီအားဒီအခြေအမခံရဘူးဆိုရင်ဥပက္ခစတုတ္တဇန်ကိုရရှိဖို့လည်းပဲမဖြစ်နိုင်ဘူးအဲ့ဒါဣတရကံဒီမိမိကံတလည်းကိုပိုင်ဥစ္စာရှိ í လို့ဒီလိုပွားများလိုက်တယ်လေဥပက္ခစတုတ္တဇန်ကိုရောက်ရှိသွားလိမ့်မယ်ရောက်ရှိပြီဆိုရင်ယောဂီပုဂ္ဂိုလ်အဲ့မှာ ကျရှေရအောင်နေပြီတော့နှစ်နိုင်သုံးနိုင်စသည်ဖြင့်ကျန်တဲ့နေရာကြာအောင်နေတော့ကဲအလူဘက်ခါသုဒ္ဓရဇံကိုပေါင်းမြအောင်မြင်သွားပြီဆိုရင်ယောဂီပုဂ္ဂိုလ်ကကဲအတ္တပိယမဇ္ဇတဝေရီအဲ့ဒီမှာပေါင်းမြအထုတ်ပြီတော့အတ္တမိမိပုဂ္ဂိုလ်ဟုတ်လားဒီနေရာမှာတော့ဗဟံအဝေရောဟောမိအပြာဘိဇောဟောမိအနိဂောဟောမိသူကိအတ္တနံပရိဟရမိ ဒုက္ခမုတ်္ဈာမိယရာလတ္တတံပတိတော်မာဝိကေစာမိကမ္မစကောမိဟုတ်လားအဲ့လိုလေဘွားများတော့အဲဒါမေတ္တာကရုဏာမုဒိတာဥပက္ခဗမဝိရာလေပါလုံးမိမိပေါ်မှာဘွားများတာဘွားများပြီးပြီဆိုရင်အတ္တမိမိချင်းခင်များလို့တဲ့ပုဂ္ဂိုလ်တယောက်ကိုအာယုံပြီးမှလည်းမေတ္တာကရုဏာမုဒိတာတတိယဆင့်တရားအောင်ဘွားများဘွားများပြီးရင်ဥပက္ခစရုပ်တစားအောင်ကုလိုက်အဲ့မှာဂျာနယ်တွေကြအောင်လေပြီးတော့မေဇတာပုဂ္ဂိုလ်မှလည်းထို့အတူပဲ အဒါမေတ္တာကရုဏာမုရိဒတတယဇန်ဒီအောင်ဘွာအဲ့ဒါကိုအခြေခံပြီးမှဥပက္ခစတုဒ္ဒဇာကုလားပြီးတော့ဝီရိပုဂ္ဂိုလ်လည်းထို့အတူပဲမေတ္တာကရုဏာမုရိဒတတယဇန်ဒီအောင်ဘွာပြီးရင်ဥပက္ခစတုဒ္ဒဇာကိုကုလားအဲ့ဒီပုံစံအတိုင်းဟုတ်လားမေဇ္ဇပြယာမေဇ္ဇတာဝီရိပုဂ္ဂိုလ်ရဲ့အပေါ်မှာဥပက္ခစတုဒ္ဒဇန်ဒီပေါင်းမြောက်သွားပါပြီဆိုရင်နောက်တစ်ခေါက်အဒါမေဇ္ဇတာအာအဒါပြယာမေဇ္ဇတာဝီရိဒါတော့နောက်နောက်တခြားပုဂ္ဂိုလ်ပေါ့နော် အဲ့ဒါမေတ္တာကရုဏာမုရိဒာဥပက္ခာအတိအဲ့ဒါမြမဝိဟာရ၄ပါးလုံးပေါ့အောင်ပွားများပြီတော့အဲ့နောက်နောက်တစ်ခါအတ္တပီရမေတ္တာဝီနောက်တစ်ခါအတ္တပီရမေတ္တာဝီအဲ့ဒီမှာ၄ခုလုံးကိုပွားများရတာသိပြန်မလောနဲ့ရှင်လုံးနဲ့လို့သင်နေဆိုရင်ပထမတစ်ခေါက်လောက်မှာယောဂီပုဂ္ဂိုလ်ကဟောလာမေတ္တာတတ္တယဇန်အတိကရုဏာတတ္တယဇန်အတိ ဥပ္ပကမုဒိတာတတ္တရယဇန်ဒီထူထောင်ပြီးမှဥပ္ပကသရုတ်တ္တဇံကူးပြီးဆိုနောက်တစ်ခေါက်ဆိုရင်တော့ဒီလိုလိုလိုက်အဲဒါမေတ္တာလောက်ပဲပွားပိယပုဂ္ဂိုလ်မေဇ္ဇတာပုဂ္ဂိုလ်ဝီရိယပုဂ္ဂိုလ်မှာမေတ္တာတတ္တရယဇန်ဒီထူထောင်ထူထောင်ပြီးမှမေတ္တာတတ္တရဇန်ကိုအခြေခံပြီးမှဥပ္ပကသရုတ်တ္တဇံဒါလိုက်ကုလားအဲပုံစံညာကဲနောက်တစ်ခေါက်ဆိုရင်တော့ကရုဏာကိုတတ္တရဇန်ဒီအတ္တပိယမေဇ္ဇတာပုဂ္ဂိုလ်ရိမေဇ္ဇတာဝီရိယပုဂ္ဂိုလ်အပေါ်မှာကရုဏာတတ္တရဇန်ဒီထူထောင် กรุณาตัตติยฌานကိုအခြေခံပြီးမှဥပက္ခသရုတ်တ္တံကုလာကနောက်တစ်ချိန်တော့ပိယမေတ္တာဝေရီဆိုတဲ့ပုံစံကြီးအပေါ်မှာမုဋ္ဌိတာတတိယฌานတိထူတော့ပြန်ဓာတ်ကိုအခြေခံပြီးမှဥပက္ခသရုတ်တ္တံကုလာအဲ့ဒီပုံစံအတိုင်းတလဲစီလှုပ်သွားရင် level ရတယ်ပြောချင်တာကမေတ္တာတတိယฌานတခုရဲ့ဟိုအခြေခံပြီးမှလဲဥပက္ခသရုတ်တ္တံရအောင်ပွားလို့ရတယ်ကရုဏာတတိယฌานကိုအခြေခံပြီးမှလဲတခုရဲ့ဟိုအခြေခံပြီးမှလဲပဲ ဥပက္ခစတုတ te te ္တဇန်ရ i̇şte ေ <im> ာက <ines> <at> ်အောင်ปွားလို့ရတယ်မုဒိတာတတ္တယဇန်တခုလေးကိုအခြေခံပြီးမှလည်းပဲဥပက္ခစတုတ္တဇန်ရောက်အောင်ပွားလို့ရတယ်သို့မဟုတ်မေတ္တာကရုဏာမုဒိတာတတ္တယဇန်အတ္တိတ္ထိကိုတခါလေးအခြေခံပြီးမှလည်းပဲဥပက္ခစတုတ္တဇန်ကိုရောက်အောင်ပွားလို့ရတယ်အဲတော့အဲ့ဒီပုံစံတိုင်းယောဂီပုဂ္ဂိုလ်ကပွားများထုတ်လိုက်မယ်ဆိုရင်ဥပက္ခစတုတ္တဇန်ကိုလည်းပဲရရှိမယ်အဲ့ဒီမှာကြာရှိရအောင်ပေါင်းအောင်မြင်ပေါက်မြောက်အောင်ပွားများတော့ အဲ့လိုအတ္တပိယမစ္ဆတာဝေရီဆိုတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာဥပက္ခစေတုတ္တဇန်တီရောက်အောင်ပွားများနိုင်လို့တိမာတံပေရာပုဂ္ဂိုလ်အပိုင်ချပြူသောပါဖြစ်စဉ်ယောဂီပုဂ္ဂိုလ်ကသုံးဆန်အတိုင်းပဲမေတ္တာကရုဏာမုရိဒ္ဓတို့မှလိုပဲတပ်ပေတ္တတာကမ္မတကာဆိုတော့တောင်းပြောတာဟုတ်လားတပ်ပေတ္တတာကမ္မတကာပွားများလို့ရပြီအဲ့တော့တပ်ပေတ္တတာကမ္မတကာလို့ပွားများခြင်း ਨੇ ဆိုရင်ခုတုပဲဟုတ်လားဓမ္မတိခုကိုအခြေခံပြီးမှ တရဝအလုံးကိုအာယုန်ဤပြီးမှာအဝေရာဟွန်တုအပြာပိဇာဟွန်တတ်ပေတ္တတာအဝေရာဟွန်တုအပြာပိဇာဟွန်တုအဏိဃာဟွန်တုဒုက္ခိအတ္တနံပရိဟာရံတုတတ္တိယဇန်တိအတိဒီပေါအောင်ဘွားပြန်ဒုက္ခမုန်စံတုတတ္တိယဇန်တိပေါအောင်ဘွားယတ္ထလတ်တ္တံတံပတ္တိတော်မာဝိကေစံတုတတ္တိယဇန်တိပေါအောင်ဘွားပြီးပြီဆိုမှကမ္မတကဆို ਈ မဟိုလာစတုဒ္ဓဇံဂူလာအဲ့မှာကြာနိုင်တယ်ကြာအောင် အဲ့ဒါလည်းပဲဏီယာဏီမာဝေရာတိဘောမြရောအဲ့လိုဘောမြထုတ်လို့အောင်မြင်သွားပြီဆိုရင်ကဲအဲ့ဒါယောဂီပုဂ္ဂိုလ်ကျန်တဲ့တရားတွေကိုလည်းပဲအာရုံယူတော့ကဲဒီနည်းများဆိုဘယ်လိုဖြစ်သွားမလဲဟုတ်လားအယတ်ဆယ်မျက်နှာရောဘောမြထုတ်လိုက်မယ်ဆိုရင်ဥစဉ်လိုမေတ္တာပို့တဲ့အတိုင်းပဲဟုတ်လားတဗိတတ္တာတဗိပါဏာတဗိဘုဒာတဗိပုဂ္ဂလာတဗိယတဘောဝပရိယာပဏာတဗ္ဗိတိယောတဗိပုရိသာ သဗ္ဗေရီယာသဗ္ဗေနာရိယာသဗ္ဗေတိဝါသဗ္ဗေမနုဿသဗ္ဗေဝိနိပါတိကာအဝိရာဟွန်တုအပြာပိစ္ဆာဟွန်တုအနိဃာဟွန်တုဒုက္ခိအတ္တနံပရိဟရံတုဒုက္ခာမုစ္ဆံတုယတ္ထလာတံဗတ္တိတော်မာဝိကေဆံတုကမ္မတကကဲအဲ့ဒါဇမ္မာဝိဟာရ၄မျိုးလုံးတခါတည်းပွားလိုက်တာပဲနော် ကဲအဲ့အမှာအောင်မြင်ပေါင်းမြောက်သွားပြီဆိုရင်သဗ္ဗေပါဏာတဗ္ဗေဘုဒ္ဓစတဲ့ပုဂ္ဂိုလ်တွေလည်းပဲထုတ်တူပဲပွားတော့ကရတိမာယဒိတယပစ္စည်းမာယဒိတယဇတိဖြင့်အရစေမျက်နာလုံးလည်းယောဂီပုဂ္ဂိုလ်ကအောင်မြင်ပေါင်းမြောက်အောင်ပွားများထုတ်တော်ကဲအဲ့တော့ပွားများထုတ်လို့အောင်မြင်သွားပြီဆိုရင်ကဲအဲ့ဒီပုဂ္ဂိုလ်၁၇မျိုးအပေါ်မှာကမ္မတက္ခာဆိုတဲ့ဥပ္ပခါပွားနည်းတစ်မျိုးနဲ့ပွားများအထုထတာက၁၇မျိုးအရစေမျက်နာကိုပွားများထုတ်မယ်ဆိုရင် ไอ้อยัสสเญญญ17မျိုးเนี่ยอยัสสเญญญကိုမြောက်လိုက်တဲ့အခါ130ကဲနှခုပေါင်းလိုက်တော့130နေမျိုးကဲឧបက်္ခာภาวนาလည်းပဲ130နေမျိုးရှိတယ်လို့ယောဂီပုဂ္ဂိုလ်လေးទីမှတ်ရမယ်ဟုတ်ပြီเนาะအဲ့တော့ကရုဏာ130နေမုဒိတာ130နေឧបက်္ခာ130နေမျိုးမေတ္တာကျတော့ဝါနီ4မျိုးရှိတာဖြစ်တဲ့အတွေ့928ွယ်မေတ္တာလို့ဒီလို깟သွားတယ် แกไอ้ปုံซันท่านโยคีปุคคိုလ်อ่ะปวงมยาอัธุเมซวยเนี่ยเมษวพยาโซโล่ได้จมววิหาระมิ่ญ่တ်ตัวณีจင်းဖြင့်ณีณีปုံณีนี้ดิตะนี้ဖြင့်เบม่าจีดิရဲ့ณีณีเนี่ยနေတဲ့ณีณีดิเนี่ยနေနိုင်ทွားเลยมั้ยဟုတ်ล่ะမြန်မာတွေရောအဲ့လိုမေတ္တာกรุณามุฑตาอุเปกขาဆိုတဲ့အဲဇန်ဓမာတိดิเนี่ยဟုတ်လားဒေါသတွေမဖြစ်ဖယ်เนี่ยတလို့နေကြတယ်แกအဲ့ဒါဟိုปวงมยาอัธุနိုင်ပြီဆိုရင်โยคีปุคคိုလ်ดิ အလုံးအမြတ်စွာဘုရားဆိုလိုတဲ့ဗမာဝိဟာရတရားတွေเนี่ยပြည်စုံကြားလိမ့်မယ်ဒါအဲ့လိုပြည်စုံကြားတဲ့နေရာမှာကိုယ်စဉ်လို့ဆရာတော်တွေဆိုထားတဲ့လင်္ကာလေးတွေရှိတယ်မလားဘယ်လိုနေရာကိုတွေ့ရင်ဘာလဲဓာတ်တူတွေ့လင်ဟုတ်လားဓာတ်တူတွေ့လင်ဒါဝင်းမုန်းနိုင်ကပြိုင်တတ်တယ်ပြိုင်ပြီးအစာမေတ္တာဘွားစိတ်ထားပြုပြင်ပြောင်း Gamma မယ်ဟုတ်လား ဒဏ်သူတွေ့ပြီဆိုရင်မြတ်သောအဖြစ်ပြိုင်ကျင်ဆင်ကျင်တတ်ကြတယ်ပြိုင်ကျင်ဆင်ကျင်ကြပြီဆိုရင်ဒုစရိုက်ဖြစ်မယ်ဗော။တယောက်နဲ့တယောက်ဒုစရိုက်ဖြစ်လာပြီဆိုရင်ဒုစရိုက်ပြည့်အောင်လုပ်တယ်မဟုတ်တော့ဘဲနဲ့တိုက်ကြခိုက်ကြတတ်ကြဖျက်ကြဒီလောက်ဒီအဆင့်ဒီဖြစ်သွားမယ်ဗော။ဒါကြောင့်မို့အဲ့လိုဒဏ်သူပုံကိုတွေတွေ့ပြီဆိုရင်ဗါလဲမေတ္တာဘာဝနာပွားများအထုလိုက်ပါ။ပွားများအထုလိုက်ပြီဆိုရင်ပြင်ဆိုင်မှုတွေမရှိတော့ဘူးဒုစရိုက်တွေကိုပဲควနိုင်နိုင်လိမ့်မယ်။ဟုတ်ပြီနော်။ကြဲနောက်တစ်ခါက ไอ้นี่โซไข่มาเนาะเอ้ายะได้มล่ะแต่รอบทุกข์ก็บาเลยเอ่อกูออกตุ๋ยเลยกรุณาวินโมเวนายงาหน่ายดัดเดหน่ายมิอัสกรุณาปัวสิทธิ์ทาอยู่เพียงจ้องมาเหมอะก็ออกหนึ่งจาได้ปกปู่ตุ๋ยอย่างน้อยก็ภิญอนัยอยู่จนจาได้อนัยจิ่นจนได้จาได้เออเล็ดน่ะอากูปีอนัยจิ่นน่ะแล้วป่ามาบ่ล่ะเออไอ้หลูอนัยจิ่นเนี่ยสิทธิ์ทาดิบ่พออองบ่รู้อ่ะมเลยสุยิง အဲ့ဒါကရုဏာပွားရမယ်အဲ့ဒါတို့လည်းပဲဒုက္ခကဏီတွေ့တွေ့ဒုက္ခတွေ့ကြုံနေကြမှာမဟုတ်ဘူးငါတို့လိုပဲဒုက္ခတွေ့ကြုံနေကြမှာမဟုတ်ဘူးအဲ့တော့ဒုက္ခကင်းလွတ်ကြပါစေဆိုတော့ဒီလိုစိတ်ထားလေးရှိရမယ်เนาะအဲ့လိုစိတ်ထားမရှိဘူးဆိုရင်ဗာဖြစ်မလဲအဲ့ဒါနိုင်ကျက်မှာပဲအဲ့တော့လက်နဲ့အာကောင်းတဲ့နိုင်ငံကလက်နဲ့အမကောင်းတဲ့နိုင်ငံကိုဟောလာဓာမျိုးပေါ့ ແລະໃນအာကောင်းနဲ့ອ ོས་ စုအာမကောင်းနဲ့ອ ོས་ စုကိုဒီလိုအနိုင်ကျင့်ပြီးมาနေတဲ့အတွက်အဲ့ဒါကရုဏာတွေ兼တဲ့အတွက်ဒုက္ခတွေမျိုးစုံရောက်ကြတာပဲ။ဒါကြောင့်မို့ကိုယ့် ਦੇ နေကြတဲ့ပုဂ္ဂိုလ်တွေ့တဲ့ဆိုရင်ဘာပဲနေကြနေကြစီးပွားရေးပဲနေကြနေကြပညာရေးပဲနေကြနေကြတခြားတစ်ခုပဲနေကြနေကြဒီပုဂ္ဂိုလ်အပေါ်မှာအနိုင်ကျင့်လုပ်တဲ့စိတ်ဓာတ်တွေမဖြစ်အောင်ကရုဏာဘောနာဘောမြတ်အထုတ်ပါ။ဟုတ်ပြီနော်။ແຕ່နောက်တစ်ခုอ่ะဗာလဲဆိုရင် ကိုယ်တ so ဲ trendy, ့ตาလျင်มุฑิดาဝဲမုံဝဲနိုင်က ཡ ိုင်တတ်တယ် ཡ ိုင်မိအစမุฑิดาပွားစိတ်ထားပြုရင်ပြောင်းပါမယ်ဟုတ်ပြီလားအဲ့တော့ကိုယ်တဲ့ตาတဲ့ပုဂ္ဂိုလ်ကိုတွေ့ရင်မိမြဲစိတ်ထားတွေက ཡ ိုင်လဲသွားတတ်တယ် ཡ ိုင်နဲ့သွားတတ်တယ်ပြောကြနာမနာလိုဝန်တိုအိတ်တမစ္စရိယတွေဖြစ်သွားတတ်တယ်ဘောအဲ့လိုဖြစ်ပြီဆိုရင်ဓာတိဝအခြေခံပြီးမှာဘာဖြစ်လာမလဲဥစဉ်တို့ဒီသဗရညင်္ချမ်းရဲ့အစမှာပြောခဲ့တယ်လို့ဘောအိတ်တမစ္စရိယကလက်တယ်မလား အဲ့ဒါမစရိယာကြောင့်မို့တရားရည်ချမ်းရသာချမ်းချမ်းမှားမှဘေးမရှိရမရှိဘဲနဲ့ငင်းငင်းချမ်းချမ်းနေလို့တော့လည်းမနေကြရဘူးလေအဲ့ဒါဗာကြောင့်မို့လဲဆိုရင်တရားရည်တန်တာမှရှိနေတဲ့အဲ့ဒါမရှိရတရားကြောင့်မို့ဘာနာလိုဝန်တုံမှုတွေကြောင့်အခုအဲ့လိုတွေဖြစ်နေကြတာလေမငင်းချမ်းကြဘူးတစ်ခုနဲ့တစ်ခုအသာမကန်းလို့ဟုတ်လားအနိုင်မကန်းလို့စသည်ဖြင့်တိုက်ကြခိုက်ကြပြိုင်ကြဆိုင်ကြဆိုတော့မဖြစ်ပုံလို့ဘုံလုံးကကဘာကြီးကမငင်းချောင်းဖြစ်တယ် राजा वो एलो ငိမ့်ချအောင်ဆိုရင်ကုတဲ့ตาတဲ့ပုဂ္ဂိုလ်တွေ့ရင်သူ့ရဲ့အောင်မြင်မှုသူ့ရဲ့ပြည့်စုံမှုတွေကိုဝန်တာနိုင်တဲ့စိတ်ထားဖြစ်အောင်လေ့ကျင့်အထောက်ကြရမယ်မုရိတာပေါတာပွားများအထောက်ကြရမယ်ဒါဆိုရင်စိတ်ထားတွေမໃຫရုံတော့ဘူးပေါ့ဗျာဟုတ်လားကုသုံတော့ဖြစ်သွားသေးတယ်အဲ့ဒါကိုဆက်လက်ပြီးပွားများအထောက်နိုင်မယ်ဆိုရင်သံတမတိတိတောင်းရရှိနိုင်တယ်ကဲအဲ့လိုလေးမှတ်ထားကဲအဲ့ဒီ အဲ့ဒါလည်းတာသွားမယ်ဆိုရင်ဥပက္ခာပေါ်နာကို بوا မြရောလင်ကတော့ဘာရှိလဲမသိဘူးဟုတ်လားကဲအဲ့တော့ဒါကတော့ဥစဉ်တို့ဒီမေတ္တာကရုဏာမူတ္တဥပက္ခာဆိုတာကတော့တမထပဲအဲ့တော့တမထကဟိုသာယောဂီပုဂ္ဂိုလ်ကအောင်းရင်းအောင်းအထုတ်နိုင်ရင်ဟိုဝိပဿနာဆိုတာလောလောလေးပဲကဲဘလို့ بوا မြအထုတ်မလဲကဲကရုဏာပရမဇန်ကိုဝင်စားလိုက်ကရုဏာပရမဇန်ကထပြီးမှဒီဇန်နန်တရားတွေကိုလှန့်အယုံကြီးခြိလိုက်အယုံကြီးပြီးမှ သူတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုအာယုံပြီးအနိစ္စအနိစ္စဒုက္ခဒုက္ခအနတ္တအနတ္တဒီလိုယောဂီပုဂ္ဂိုလ်ကလက္ခဏာဤသုံးန်တည်ပြီးမှရှုပွားသုံးသတ်လိုက်လို့ရတယ်။အဲလိုရှုပွားသုံးသတ်တဲ့နေရာမှာလည်းပဲယုံနာနှစ်ပါးနီးနဲ့ရုပ်တည်းနဲ့နံတည်းနဲ့ယုံနာကိုပေါင်းပြီးရှုပွားသုံးသတ်လို့လည်းရတယ်။ပြီးတော့ခန္ဓာငါးပါးနီးနဲ့ခန္ဓာတစ်ပါးစီတစ်ပါးစီကိုခွဲပြီးမှလည်းပဲယောဂီပုဂ္ဂိုလ်ကအနိစ္စဒုက္ခအနတ္တလက္ခဏာဤသုံးန်တည်မှရှုပွားသုံးသတ်လို့လည်းပဲရတယ် แกไอ้หลุชุบ้าต้องตัดไล่ไปสุเหย่ไอ้นี่มาแล้วเว้ยดียุทธยานนันเตยริโกอุสุไล่ฉုံมုံพี่มาชุบ้าต้องตัดโลยะตะโลดียุทธยานนันเตยริโกตะโลนสีตะโลนสีอัยุนปี้มาแลโยกีปุคโกกาชุบ้าต้องตัดโลยะแกอ่ะล่ะสุเหย่ดาววิปัตตะนะဖြစ်ซွားล่ะแกไอ้หลุชุบ้าต้องตัดไล่โลโยกีปุคโกกาวิปัตตะนะญัญณียิ้นเจ็ดตั้วเมย์สุเหย่ต่อสูเอาอะไรอ่ะมิญญาคุณญาณนิพพานที่ยาสิตั้วနိုင်เนแกดุติยะဇန် กรุณาดุติยาဇံกรุณาတတိယဇံလည်းပဲထို့အတူပဲဒီกรุณาတမာတိတွေကိုအချိန်ကာလပြီးမှဉာဏ်နဲ့ဒီกรุณาမှာရှိတဲ့ယုတ်တရားနံတရားတွေမဟုတ်ပဲနဲ့ဉာဏ်နဲ့ယုတ်နံဓမ္မသင်္ခါရတရားတွေကိုယောဂီပုဂ္ဂိုလ်အလားအယောင်ဒီမှာအနေဆဒုကအနတ္တလက္ခဏာ3တန်ပြင်ပြီး၆ပါး3တတ်မယ်ဆိုရင်ဒါဟာဥပယတနာဖြစ်သွားတာပဲကြဲกรุณาဖြစ်တယ်လို့မေတ္တာကပြောခဲ့ပြီးပြီเนาะမေတ္တာကလည်းပဲထို့အတူပဲกรุณาလည်းထို့အတူပဲကြဲมุทิตาလည်းထို့အတူပဲมุทิตา ပရမဇန်ဒုတိယဇန်တတိယဇန်ဝင်စားဒါတမထအဲဒီကနေပြီးမှထပြီးဒီထဲမှာရှိတဲ့ဇဏန်တရားတွေကိုလက္ခဏာ၃ဌန်တင်ပြီးမှ శుభా ၃တာဒါဟာဝိပဿနာပဲအဲ့ဒါဆိုရင်မညပုညာနိဗ္ဗာန်ကိုရရှိသွားလိမ့်မယ်ကဲဥပ္ပက္ခာလည်းထို့အတူပဲဥပ္ပက္ခစတုဒ္ဓသံဝင်စားဒါတမထအဲကထပြီးမှအဲဥပ္ပက္ခစတုဒ္ဓသံနဲ့မှာရှိတဲ့ဇဏန်တရားတွေသုံးဟုတ်ဂျန်နဲ့သင်္ခရာတရားတွေကိုနှာယုံယူမှအနိစ္စဒုက္ခအနတာလက္ခဏာ၃ဌန်တင်မှ శుభా ၃တာ aha อุบัตตะนาเวอริยมัญญาขุนญ์นิพพานที่ยาชิตได้มั้ยหอบีเนาะอะร่อเอลู่ปั๊วะมญาอะถุ๊ดเนี่ยมาเลยเวเมตตากรุณามุทิตาอุเบกขาละษันติมาติย่าอ๋อที่ปั๊วะมญาอะถุ๊ดตาชื่อตะโลเอลู่หม่อมแค่เนี่ยแกษันติมาติที่ย่าอ๋อปั๊วะมญาอะถุ๊ดหม่อมแค่เนี่ยยั่วๆตํามันหรอกกามวจรกุตุหรอกเลยเวตระวาริโห่ล่าอายุปีมาแกเมตตากรุณามุทิตาอุเบกขาปั๊วะมญาจิปั๊วะมญาไล่ยิน အရိကံမောစရာကုတုဏ္ဏတရားတွေထဲမှာရှိတဲ့ဟုတ်လားအဲတလုံးစီဝဲစိတ်ကိုပဲဖြစ်ခြင်းဖြစ်ခြင်းဖြစ်ပါစေဝေဒနာကိုပဲဖြစ်ခြင်းဖြစ်ပါစေကျန်တဲ့ဖတ်သက်ဆတဲ့တေခရာတရားတွေစေတသိက်တေခရာတရားတွေကိုပဲဖြစ်ခြင်းဖြစ်ပါစေဟဲ့အယုံဒီမှာအိိဆာဒုက္ခအနှက်တ္တလက္ခဏာတွေအုံတန်တည်ပြီးမှာရှိပါသုံးတတ်မယ်ဆိုရင်ဘာဖြစ်မလို့ကဲအဲ့ဒါလည်းပဲအရိယာမညာကုညာနေပံကိုရရှိနိုင်တယ်ကဲဒီကရုဏာမိတ္တဥပ္ပခာဘောနာပွားများရခြင်းအကြောင်းတွေအရတော့ မေတ္တာပွားများရခြင်းအကျိုးတွေအတိုင်ပဲဟုတ်ပြီလားအဲတော့ဒေါသတွေကိုပဲခွာနိုင်တယ်မပယ်ခွာနိုင်ဘူးဆိုရင်တော့ရှင်းချနိုင်တယ်ပြီးရင်ကြံတဲ့အကျိုးတွေကတော့သူခံသူပတိသူခံပတိပု္ပစတိခြံသာသာအိစေရတဲ့ခြံသာသာနဲ့အိယာလို့ထားရတဲ့စတဲ့အကျိုးတွေကတော့မေတ္တာမှာပြောခဲ့တဲ့အတိုင်ပဲအဲဒီအကုန်လုံးရရှိနိုင်တယ်ကဲအထူးသဖြင့်တော့ဒီတမတိဒီကိုသာအောင်မြင်မြင်ပွားများထုတ်နိုင်မယ်ဆိုရင် နိဝရဏတွေပဲခွန်နိုင်တဲ့စိတ်တဝိတ္တုစိတ်နိဝရဏတွေရဲ့စိတ်ရဲ့နိဝရဏအငြิจေတွေရဆင်ကြဲသွားမှုဖြစ်လိမ့်မယ်။ပြီပြဆိုရင်အဲယုံနာဓမ္မတန်ခါရတရားတွေကိုရှုပွားသိမ့်စီတဲ့ဟောလာဒိဋ္ဌိဝိတ္တုရားနေပြမဟိုအထက်ပိုင်းဖြစ်တဲ့ဘုပ္ပဒနာညာနေတိတသိမ့်တသိမ့်ဖြစ်အောင်ဘဝမြအထုသွားလိုက်ဘဝမြအထုသွားပြီးရင်ဂဲအရိယာမညံဘုညာနိဗ္ဗာန်ကိုရရှိလိမ့်မယ်။ဂဲအဲ့လိုရရှိအောင်အထုသွားတဲ့ပုဂ္ဂိုလ်တွေလည်းပဲ မေတ္တာကရုဏာမုရိဒာဥပေက္ခာဆိုရပြမဝိဟာရကိုအခြေခံပြီးမှဝိပဿနာရှုပွားသုံးသပ်လိုက်လို့အရိယမြညာပုညာနိဗ္ဗာန်တိရရှိသွားတဲ့ပုဂ္ဂိုလ်လည်းလောကမှာမည်တက်နာအောင်ရှိခဲ့ပြီးကဲမိမျိုးတို့ဒီ level မေတ္တာကရုဏာမုရိဒာဥပေက္ခာဆိုရပြမဝိဟာရတရားတွေကိုအောင်မြင်အောင်ပွားများထုတ်နိုင်ကြ၍ဟောလာဝိပဿနာတရားတွေကိုတစင့်တက်ပြီးပွားများထုတ်နိုင်တာအရိယမြညာပုညာနိဗ္ဗာန်ကိုချမ်းသာတော့ကိုကျင့်တရားဘယ်ကူတော့အတ္တဉာဏ်ုပ်ဖြင့်လင်းလင်းမြန်းမြန်း ရနိုင yeah, ်ကြပါစေကုန်တီးအတ္တကာရုကာရုပါစေဗျာဒါကြ ాయి ဥကြီးစိန်တို့ကစိုးစားမှောက်ကုနာတိုင်းပါတဲ့တန်းတူတွေ့လျင်တန်းတူတွေ့လျင်ဒီမြတ်တော်ဝင်မူဝေနိုင်ကနိုင်တတ်တယ်နိုင်နိုင်မဲ့ဆာမြတ်တော်ဘုရားသိတာပြုပြီးပြောင်းပါပဲနိုင်တတ်တယ်လေ မောဝင်နိုင်ကပြိုင်တတ်တယ်ပြိုင်မြတ်သာမြစ်တာဘောဟာစိတ်ထားပြုပြောင်းပါမယ်ဟုတ်ပြီလောက်ပါဘုရားဟုတ်ပါဘုရားကို့တကို့အောင်မြင်ကို့အောင်မြင်လေဂုဏဝင်မောဝင်နိုင်ကနိုင်တတ်တယ်နိုင်မြတ်သာဂုဏဘောစိတ်ထားပြုပြောင်းပါမယ်ဟုတ်ပြီကို့တကို့တာလီကို့တာလီမုဒိတာဝင်မောဝင်နိုင်ကဧဒါ ဒါမြန်နေကဧတဖြစ်တယ်စိတ်တိုင်ကြယ်နိုင်ကရင်တက်ရိုက်တတ်တယ်ဂျိုင်းမဆာမြစ်တာဘွာမြစ်တာမူရီတာဘွာစိတ်တားပြပြောင်းပါမယ်ကျောင်းပါမယ်တော့ဥပက္ခကြတော့ဟမ်အဲရအောင်ရအောင်ဥပက္ခကြမိနေဥပက္ခလည်းဥပက္ခလည်းဟိုဒဲအဲအဲတလေးဟိုလောက်တဲဆွေ energy အေ <laughs> ာ absorbed, so, ်ဟိုးပါလေအစိုးရီဆိုတာလည်းရှိမဲ့ထင်တယ်ရှားပြီးနည်းနည်းနဲ့ထောင်လိုက်ကြအောင်ဟုတ်လားဒီမှာတူကဲအဲ့ဒါဆိုရင်ဒါကြီးတွေရသွားပြီကဲမေတ္တာကရုဏာမူတာဥပ္ပက္ခဆိုရဲမြတ်ဝိညာဉ်ကမ္မဋ္ဌာန်းပွားများအထုပ်ပုံကိုကဲဦးဇင်းတို့ဒီဆရာကြီးတတ်တဲ့စာအုပ်တွေအတိုင်းဒီမှာယောဂီတွေအထုပ်နေတင်ပြနေတဲ့အတိုင်းအဲ့ဒါရှင်းပြပြီးပြီးသွားပြီဘာမှမေးကြအောင် အဲကူမေကောအမေကနာဖြစ်ပါတယ်မေကူမိရကဒီမှာ QR code ဒါမှမဟုတ်ကျွန်တော်တို့ဒီ email နဲ့လေပို့ပေးတာပါ email မရသေးတဲ့လူတွေလည်းမပေးရသေးတဲ့လူတွေဒီ website မှာ sign up လုပ်ထားလို့ရပါတယ် website မှာ search တော့ note စီလဲရှိပါတယ်အခု menu ဝေရဆိုစောဒီ chat room မှာကျွန်တော်တို့ဟိုဆရာတော်ရဲ့မြင့်တာမြင့်တော်ကမ္မထာပြီးခဲ့တဲ့ဘက်ကဆရာတော်သင်ထားတဲ့အောက်စာကိုမြန်လေးလူလဲကြည်လို့ရတယ်နောက်ပြီးတော့ဒီမှာ notes ချက်ညူမှာပို့ထားတယ်နော်အဲ့ဒါဒီယူထားလိုက်ပါနော်အဲ့တော့ဆောရှင်တူမြတ်ပြားဒီဘတ်မှာမိကောနှစ်ခုရှိပါတယ်အဲ့တော့ဒီလိုမိကောဆောမိကောတက်ပါတော့ဆင်ပြားနောက်ဒီဈာတ်မှာလဲဓမ္မပိစိပြား เมโวลีรีစဉ်းစားထားကြဖို့ပေါ့နော်ကို့ကိုဒီဒီနေ့သင်တဲ့သင်ကြားစာအပြင်ဒီကလေးများသိဥစုလူလည်းဟိုတပြင်းဟိုတပြင်းကားလေးတွေရှိလို့ချင်းလည်းမေးစရာရှိရင်တော်ပဲဖြစ်ဖြစ်ပေါ့နော်မရှင်းလင်းတာရှိရင်ဆရာတော်ကိုနေပြနိုင်ပါလေ ပြရတော့မိကုန်မိလို့ရပါပြီဗျာ။အင်းအရှင်မြတ်ဗျာတိနာမေတ္တာမဖြစ်ရဇုတိကကွယ်သည့်နေပြီဤယေဝဝဝဤချင်းအသာတဆင်းခြင်းချင်းအာရသာလုခြင်းတို့ကိုပြုလို့ရည်တိနာမေတ္တာမဖြစ်စေရဇုတိပြည်စင်လေးကောင်းပြီတင်ပါသည်ဗုဒ္ဓကကျမ်းစာရင်ပတ်သက်တော့တရားပြဟောတာရှိပါသလားတင်ပါသည် ทีน่าเมดาไม่เปลี่ยนโจเต็งกากเวตนี่เพียงเอเยวาว่าไอเชียยบ่าเลยไอป่านะเอเยวาว่าไอป่าโซ่เอ่อโหตะเนี่ยเว่เอ่อยูเครนก็เอ่อเสียเล็กตบัดดิหมอชีตัวเนี่ยยูเซนหล่าชอกดิเสียรอยี้ชีตั่ชอกตอไอเป้ไอเชียนนี่โลพะยะเดเอออ่ะแล้วซินเอเยวาว่าไอดอโลเปร่อยได้เสียรอยโลเป้อดโลเอเยวาว่าไอดอโลดิเราบ่ไอเชียนเนียนเลยหรอ အဲအလှူပြောပြလိုက်တယ်ဆောက်ရသည်လဲနဲ့လဲဖြစ်တာလဲပါမှာပေါ့နော်နေနေတက္ကသိုလ်ကျောင်းပင်မှနာလဲဖြစ်မှာအစားတော့ဆင်ကျင်ချင်းအာကစားလုတ်ချင်းဒါဒီလုတ်လို့ရတယ်နော်အစားတော့ဆင်ကျင်လားတော့အိမတရားထိုင်မဲ့အခြေမျိုးဆိုရင်တချို့ရိတ်တာတွေဆိုရင်အယုံဇုံးမှာပေါ့အယုံဇုံးစားပြီးတဲ့အခါကျရင်မြတ်တော်ဖြစ်အစားအိမ်ထဲမှာအစားဒီဝါလှုပ်သွားပြီဆိုရင်အိတ်ချင်တတ်ကြတယ်မနေ့ကလည်းစောစောထထားရတယ်ပေါ့နော်အဲအရာကြောင့်မို့ ဆုံးပြုတ်တော့ပဲသူတို့အယုံဆုံးကိုတောက်ခိုင်းလိုက်ရှိတယ်လို့ပြောတယ်တချို့ယိတ်တယ်မူးစင်းတို့တော့အလောက် ठी ဟောမလုပ်ပါဘူးအဲဒါဖြင့်အထုပ်နေသေးမှာတော့ဖြစ်တတ်တယ်နောက်ပိုင်းတမတီးတွေကောင်းလာရင်တော့ထိန်းမိဒါလဲပဲပဲခွနိုင်မှာเนาะအထုပ်တဲ့အလိကျစ်တွေညလာပြီအာကစားလောက်တာကောင်းတာပေါ့အဲဒါကြောင့်မူးစင်းတို့တရားထိုင်တဲ့ဓမ္မယုံတို့တိန်တို့စင်ခက်မြင့်မြင့်မှာဟောလောက်တာမဟုတ်လဲမိမိအကြောင်းကနေဒီမှာအဲကိုသွားလိုက်ရင်အလိုလိုလမ်းလျှောက်ပြီးသားဖြစ်သွားတယ် အ kind of kind of ဲ့လိုလန်လျှောက်ပြဖြစ်သွားတဲ့အကြံကိုရောက်တဲ့အကြံနေတိမ်အိတ်ချင်တော့အဲ့လိုမဟုတ်ဘဲနဲ့ဒီညမှာပဲစားအဲ့ရအိတ်တားလက်ဒီမှာအိပ်ဒီမှာထထအီမှာတောက်လျှောက်ထိုင်လိုက်သွားအဲ့ဒါတခါအိတ်ငိုင်မှာပဲသွားလုလို့မရဘူးအဲ့နေချင်းလန်လျှောက်ပြရတယ်နော်ခတ်ဝဲလေးအဲအဲ့လိုပြင်ဆင်တာကောင်းပါတယ်အဲ့ရေးကလည်းပဲထိုင်တဲ့လောက်တော့အဲ့ရရမှာပါလုံးအိတ်ပဲနေလည်းပဲထိုင်လို့မကောင့်တတ်ပါဘူးနော်အဲ့တော့ဗုဒ္ဓကဂျမ်းမိုင်နေနဲ့ပတ်တည်တဲ့တရားများဟောတရရှိပါသလား ကဲဒါနဲ့ပြသက kind of ်ဒ kind of ီမှာဆိုရင်ကဲဦးစင်းပြပစ်လိုက်မယ်အဲရှယ်စခရင်လာအဲဒါကြီးအခွင့်ပြုဦးကြည်ရှိဦးစင်းရှယ်ပြလိုက်ပါဦးရှယ်တော့ဒီတိုင်းရှယ်တော့ရှယ်လိုက်ပြတော့ကွန်တီနျူးလုပ်လိုက်ကြရဆယ်ကွန်တီနျူးတော့အလိုလားေတမပဲကွန်တီနျူးအော်အလိုလားဟုတ်ပြီဟုတ်ရှင်ကဲဘယ်နှမ်းမှာရှိတော့ဘယ်နှမ်းမှာရှိတော့ကဒဒါပြလိုက် โอเคအဲ့ဒါဒါဒီမြန်မာလိုပဲပြပါမယ်နော်အဲ့မှာမြန်မာလိုပဲပြမယ်အဲ့မှာပထမအနာယုတ်တာတုတ်တယ်အဲ့ဒါအင်္ဂုတ္တဏိကေပိ胜ကနိပါတ်မှာအော်သူ့ရဲ့အပတ်ကြီးက125အဲ့ဒါမြန်မာပြန်ဒါကြီးတွေတိပိဋကမြန်မာပြန်မှာသွားဖတ်လို့ရတယ်အဲ့မှာရနေတဲ့ပတ်သက်တာဟောထတာရှိသလားဆိုလို့ရန်တို့အသက်တို့ကြောင်းတရားအဲ့မှာအသက်တို့တို့ကြောင်းတရားနဲ့အသက်ရှင်လို့ဟောလား တယ်ပါအတက်တို့အတက်တို့ကြောင်းတရားတို့ဒီအငားမျိုးတို့ဒီအဘဲငားမျိုးတို့နီဟုမူမလယောက်မလယောက်ပတ်တီကိုပြုလုပ်လေးရှိ၏အတ္တပາຍကာရီဟောတိပါဠိလိုမလယောက်ပတ်တာကိုပြုလုပ်လေးရှိတယ်အမလယောက်ပတ်မှုဆိုမှတော့ဒကာကြီးတွေပြီးမှာပေါ့ဗါရီလဲဥမာအည့်သေးသားတောက်စားရာတွေမှုရဲ့ सेवा တုံးဆွဲရာတွေတရားလည်းပဲဒါမလယောက်ပတ်တာတွေဟုတ်တယ်မလားပြပါပြီအဲ့တော့အဲ့တော့တိုက်တာခိုက်တာလည်းပါမှာပေါ့ဒါသေးလွဲမှာပေါ့ဟုတ်လား အဲ့တော့လျောက်ပတ်တာကိုပြုတ်ရဲဆိုရင်အတက်တူမှာပဲပြီးရင်လျောက်ပတ်ဒီနိုင်အတိုင်းရှိကိုမတိတာသဗ္ဗယိမတ္တဏ္ဍာဏ္ဏာတိသဗ္ဗယိမတ္တဏ္ဍာဏ္ဏာတိလျောက်တော့လျောက်ပတ်တဲ့တိုင်မှာအတိုင်းရှိကိုမတိဘူးအဲ့ဒါကြောင့်ဘယ်လဲတန်ဆေလွန်ဘေးဆိုတဲ့အချိန်ကောင်းတော့ကောင်းတယ်သို့တော့လွန်သွားရင်ဘေးဖြစ်တယ်ဆိုတာသိရောမလားပြန်ပါပြည်လျောက်ပတ်တယ်ကိုပြည့်ရင်တော့မှာအတိုင်းအဆမရှိဘဲနဲ့အလွန်ကျွတ်လောက်တယ်ဆိုရင်ဒါလည်းပဲအတက်တူစီတယ်က เดียวဘက်တင်တဲ့အတိုင်းရှိကိုမတိဘူးဆိုအဲ့တော့ပြောနောက်တစ်ခါနံပါတ်3ကအပြရိဏတဘောဇီစာဟောဒီမကြည်ကျမကြည်ကျလွယ်တော့အစာကိုစားလိုက်ရှိ၏တဲ့ကဲအဲ့ဒါပဲလေအဲရောဂမူလအဇိနကန်เนี่ยယောဂတွေအလုံးဖြစ်တာဟာမကြည်ကျတဲ့အစာအစာကိုအစာမကြည်အားစတာပဲဟုတ်လားဟဲ့ဒါကြီးတွေဒါကြီးတွေစကောနေအဲ့ပဲဒီတန်းမှာအဲ့တော့ဆရာဝန်တွေအများကြီးပဲအဲ့ဒါအစာမကြည်အားစတာများတယ်လေ မကြည်ကျလွယ်တဲ့အစာကိုစားလို့ရှိတာများတယ်။ကဲအဲ့တော့အဲ့တော့မကြည်ကျလွယ်တဲ့အစာကိုစားလို့ရှိတယ်ဆိုရင် level အဲ့ဒါအသက်တူတယ်တဲ့။အဲ့ဒါကြောင့်မူရောဂမူလန်အစိနကံအဲ့တော့ရောဂယောဂအာလုံရဲ့အရင်မြင့်တီအစာမကြည်တာအစာတယ်လို့ပြောတယ်။အဲ့ဒါဥစဉ်တော့ level အစာနည်းနည်းစားတာနည်းနည်းမြန်နေတယ်ပါတယ်ဟုတ်လား။ဖြည်းဖြည်းစားမှနေတယ်မဖြည်းဖြည်းစားမှ။အကျဉ်းချအောင်ဝါးစားအောင်နော်။ဒီမှာဖြည်း แกรอบทุกข์ก็บาเลยสวนอกาลสาริสาหอดีเฉิงกามโหติไหนตวาดล่ะดิเฉิงกามโหติมาตวาดเลยสวนตี้แต่ไดแม้เนี่ยแต่กลางลูเรบาไม่มีผู้หยอดตวาดสวนเอ้ออันเดรี่เนี่ยจ่มพี่เอ้อเตลัดตาบ่เอ้อไนท์คลับดิบายตวาดมูยูพี่เปญลาเตลือตาบ่หุบเด้มล่ะเอ้ออะห่าမျိုးผิดตัดเดอะโตมโหเอลมูยูพี่เปญลารามโหยินดอมตะโกญาฤเนี่ยตุยพี่อะตักกันอะမျိုးผิดตัดตาบ่ အဲ့ဒါအသက်တူချင်းရဲ့အကြောင်းနေပဲ။ကဲနောက်တစ်ခါနံပါတ်5အပြမဆာရီစာတဲ့။မမြတ်တော်မိထုံချင်းကိုကျင့်လက်ရှိရဲ့။အဲ့အတိုင်းအစီလွန်ပြီးမှအဲ့ဒါကျင့်လက်ရှိတယ်ဆိုရင်တော့လည်းပဲဘာဖြစ်တော့ဒါလည်းပဲအသက်တူချင်းရဲ့အကြောင်းပဲ။ကဲအဲ့ဒါအသက်တူချင်းရဲ့အကြောင်း၅ပါ။အဲ့တော့အဲ့ဒါရယ်ဆန့်ကျင်ဘက်ကအဲ့မှာကြည့်ရမ်းတို့အသက်ရှိဆောင်တရားတို့ဒီငါမျိုးတို့ဒီဆိုပြီးမှအောက်မှာ။ဒါပေမဲ့ငါမျိုးတို့နှိခုမှုနံပါတ်1ကလျော့ပတ်တီကိုပြုလိရှိဒီခွာတတ်တယ်။ တပ္ပယဂာရီဟောတိတပ္ပယမဒ္ဒံသာနာတိပြိဏ္ဍတာဗောဇိສາဟောတိကာလဇာရိສາဟောတိဓမ္မဇာရိສາဆိုရင်မအဲ့လိုလေးလောက်တာလေလေယောပတိကိုပြုလေးရှိလေယောပတိနဲ့အတန်းရှိကိုတိရအီနံပါတ်3ကြက်ကြက်လွယ်တော့အစာကိုစားလေးရှိနံပါတ်5အချင်းခမ်းလိုက်သွာလာတအီနံပါတ်6မြက်တော့အကျင့်ကိုကျင့်လေးရှိတဲ့အဲ့တော့သီလာတွေကိုလည်းပဲကျင့်သုံးနေကြတယ်တရားဘုံနာတွေကိုလည်းပဲကျင့်သုံးနေကြတယ်ဒီလိုကောင်းတဲ့အကျင့်တွေကိုကျင့်နေပြီဆိုရင်အဲ့ဒါအသက်ရှိလို့ရတယ်အသက်ရှိတယ်တဲ့ခဲ့ ရပြီနော်ဒါပါရှင်ပြကောင်းပါလေအယူတက်ကိုသွားနေနေနှစ်ခုပေါင်းလိုက်ပထမခုနကပထမဒါဒုတိယရံတို့အသက်ရှိဆောင်တရားတို့ဒီငါးမျိုးတို့တာဒုတိယပါနော်ဗာရီလက်စွန်းခုနကအတိုင်းပဲမလျောပတ်တီကိုပြုလေးရှိဤလျောပတ်တီနဲ့အတန်းရှိကိုမတိတာမခြေချက်လွယ်တော့အစာကိုစားလေးရှိသုံးမျိုးအပ်တူတယ်နောက်တစ်ခုကသီလမရှိရုပ်မတော့အဆွေးကင်ပွန်းရှိဤတဲ့အဲ့ဒါသီလမရှိဘူးဆိုရင်လည်းအဲ့ဒါအသက်တူရတဲ့ ယုံမာသောအဆွေကင်ပုန်းရှိရင်လည်းပဲယုံမာသောအဆွေကင်အဆွေကင်ပုန်းကြောင့်မို့အသက်တူရတဲ့ကဲအသက်ရှိချင်းအကြောင်းကားမျိုးကတော့အောက်မှာအဲ့ဒါဆန့်ကျင်ပဲပဲရှစ်သုံးမျိုးကအတူတူတဲ့လျော့ပတ်တီကိုပြုလုပ်လို့လျှီလျော့ပတ်တီနဲ့အတန်းရှိကိုတိတားဤခြေချက်လွယ်သောအစာကိုစားလို့ရှိဤတီလရှိတဲ့အဆွေကင်ပုန်းကကလျာဏမိတ်တာလို့ခေါ်တဲ့အဆွေကင်ပုန်းကောင်ရှိတယ်အဲ့ဒီငါမျိုးနဲ့ပြည့်စုံနေဆိုရင်ကဲအသက်ရှိတတ်တယ်အားလုံးကိုပေါင်းလိုက်ရင်ဟိုနောက်နှခါကမတူဖြစ်တဲ့အတွက် 5မျိုးရယ်အဲနောက်နှစ်ခုရယ်နောက်နှစ်ခုကတချို့တော့တူတယ်တချို့မတူဘောအဲ့ဒါဆိုရင်အလုံး5မျိုးစီဖြစ်သွားမှာအသက်တူချင်းအကြောင်း5မျိုးဘောအသက်ရှင်5မျိုးကဲအဲ့ဒီတုတ်တွေကိုတွားယူမှဓာကြီးတွေလိမ့်လာလိုက်အဲ့ဒါကျမ်းပါရဲ့နည်းပတ်သက်ပြီးဟောထားတယ်လို့ပဲပြောကျန်တဲ့အဲ့လည်းအများကြီးရှိပါသေးတယ်မရှိမဟုတ်ဘူးတမပြောအဲကောင်းလိုက်ရမလျောက်လျောက်ပတ်လျောက်ပတ်ပြညာအင်း လေ mm ာက်ပတ်ကျင်ရလေဆူအဲ့မှာလင်္ကာလေးတွေဆိုတာတော့ရှိပဲဥစဉ်လေမိထေတဲ့ဖြစ်နေပြီနော်ဟုတ်ကဲ့ကဲအဲ့ဒါဆိုရင်အဲ့မှာအဲ့အိပင်စကတ်နိပါလောက်ခေါ်တယ်အင်္ဂုတ္တရနိကေပင်စကတ်နိပါအပိုက်ရနံပါတ်295 296အဲ့တုတ်တွေတို့အ í တွေတွားကြတော့အမှတ်တမ်းအဲ့ဒါအမှတ်တမ်းပါလေဗျဟုတ်တယ်ပြီးတော့ note ချုပ်ပြီးတော့ ID ကူးပြီးတော့ပို့ပို့ပြလိုက်တော့အင်း အဲ့တော့ဌိနမိတ်္တနဲ့ပတ်သက်ပြီးမှလည်းကဲဒီမှာအကြုံနေတော့တခါတည်းနာမရှိလဲပြပစ်လိုက်ဌိနမိတ်္တပဲဖြောင်းနည်းနဲ့ပတ်သက်ပြီးမှကဲဒီဒီကအင်္ဂုတ္တနိကေနသုတ္တန်ဋီတကအဲတတ္တကနိပတ်တဲ့သွားကြည့်သွားကြည့်ပြီးမှဓာကြီးဒီမှာလည်းပဲဒီဟာကို download ထားလို့ရတယ်နော်ဓာကြီးတို့ရဲ့ device လေးတွေမှာပြီးရင်ဒီမှာအဲ့ဒါဒီဖတ်လို့ရတယ်အောက်မှာကော ကြည uh, ့ <One Emperor. S 1> ်ရတာဇောက်တူဟိုဟိုဒီဒီဝယ်နေဘုအဲနေဘုတော့မလို့တော့အဲဒီမှာနာမိတ်တာနာမိတ်တာရမေတ္တုနတ်ပစိလံမန္နာဒီမှာကြည့်ဒီတရားပေါ့နော် ပစလေယမနာတုတ်တဆောထိနမိတ်တဘေဖြောင်းရှင်မမောက်ကလံကိုမြတ်စွာဘုရားဟောထားတဲ့အဲဒါတတကဏိပတတကဆိုခုနှစ်ခုခုနှစ်ခုအင်္ဂါခုနှစ်ချက်ခုနှစ်ချက်ပေါင်းထားတဲ့အာမျိုးကိုစုထားတယ်အဲ့ဒီမှာဆမြတ်ပဋိယနာမ67ပစလေယမနာတုတ်တာအဲကဲအဲ့ဒါထိနမိတ်တဘေဖြောင်းဒီခုနှစ်မျိုးကိုဟောထားတာတင်ညာပြောင်းပေးဇာကြံတွဲရွရဲနာဆွဲလေးမျက်နှာတက်ပြန်အလင်းကြံဈင်းကြံလျှောက်ပါလေဆိုပြီးမှအဲအဲ့ဒီခုနှစ်မျိုးကို ညစာပြာ3မီတာပေဖြောင်းဤခုနှစ်မျိုးကိုရှင်မမောက်ဂလန်ကိုပြစ်ဆိုပြရတာခဲအဲ့ဒီနိလေးတွေနေဒါကြီးတွေလေ့ကျင့်ပြမယ်ဆိုရင်လည်းပဲ3မီတာပေဖြောင်းနိုင်ပါတယ်။ဒီမှာဗျာ။အဲ့3မီတာပေဖြောင်းဤတွေဟိုမာတိတိဗရဏသို့ထပ်ကြရမှာလာခဲ့တဲ့တိုင်း level ဥစဉ်အရင်တော့အဲ့ဒီတွေပြောပြမှုတယ်အဲ့ဒါလည်းလည်းပြန်လေ့လာကြည့်ကြနော်။တင်ပါဗျာ။ဟုတ်ပြီနော်။တင်ပါဗျာ။အဲ့ပါပြောပါမယ်မေကူနောက်တစ်ခုရဆရာတော် မိဂုဏ် neka ရောရေရူဒီလင်းမြတ်ဆုံးရှောက်တော်မိမြတ်ပါသည်ရှင်ပြ야တမတိဒူတော်ရာ2000ကာလ၌ပင်မိမိဘဝချင်းအတိုင်ဝတ်ဒီထိုင်ကြာရ၍ထပ်၍ကိလေသာမဖြစ်အောင်သူဘဝချင်းတွင်မိတို့ဆက်ဆံပြုကိုပြောဆိုတွေးကြံခြင်းကိုပြုလို့ရပါပြီလဲခြေသေတမရှင်ပြ야 ဒီဒုရောင်စံကာလာနိုင်ပြည်မိမိပဝန်းကျင်အတိုင်းဝဲနဲ့နေထိုင်ကြရ၍ထပ်၍ကိလေသာမှဖြစ်အောင်ထို့ပဝန်းကျင်နဲ့မိတို့ဆက်ဆံပြုမှုပြောဆိုတွေးကြံခြင်းကိုပြုလို့ရပါမလဲအဲတော့ပဝန်းကျင်ဆိုတာလူဆိုတာဟုတ်တယ်အပောင်းအသင့်နဲ့နေရတဲ့သဘောတော့ရှိတယ်ပြစ်စိကဗုဒ္ဓားတွေလို့များသောအားဖြင့်တူးတဲ့နေတာတူးတဲ့နေို့ဆိုတော့မလွယ်တဲ့လောက်ပဲဟုတ်လားပဝန်းကျင်နဲ့နေကြ မိသားစုရေပုက္ကိုမိသားစုနဲ့ဘယ်လိုကင်းလို့ရအောင်။စုစဲ့နုလက်ဒီမှာတပိတွေတပန်းနေစသည်ဖြင့်ပုက္ကိုအများကြီးနဲ့ဆက်စပ်နေရတာ။ဒါဆိုအဲ့မှာဝိမု ക്തി ပြိပาสဏီရတရား5မျိုးတွေထဲမှာကထဘရောအဲ့မှာရှင်ရာဟုလာတို့ကျတဲ့မေခိယရို့လို့ပုက္ကိုတွေပို့ရှင်ရာဟုလာဆိုရင် ကဘာတသ <named> ိမ so so ့်ပါရမီဖြစ်ပြီးတာဒီဘဝသည်နောက်ဆုံးဘဝပဲယန္တာဖြစ်မယ်ပေါ့သို့တော်လည်းပဲဝိမု ക്തി ပြိပဿနီရနော်အရတခုယဉ်ကျက်စေတတ်တဲ့တရားတွေသူကအရတခုရဖို့အတွက်အိန္ဒြေမယဉ်ကျက်သေးတဲ့အတွက်သူကစောင့်နေရစောင့်နေတဲ့အပိုင်းမှာအထုတ်ပြီးစောင့်နေရတာပဲဒီတိုင်းအလကားနေရတော့မဟုတ်ဘူးအတိလသမတိပညာဆိုတဲ့တိတ်ကသမဟုအစဉ်အထုတ်နေရတာဖြည်းဖြည်းနဲ့ယဉ်ကျက်လာ အဲ့လိုယဉ်ကျေအောင်အထောက်နေရတဲ့အပိုင်းမှာအိန္ဒိယ၅ပါးဘယ်လိုယဉ်ကျေအောင်လုပ်ရတယ်လဲအိန္ဒိယ၅ပါးဆိုတာတတ္တာဝိရိယတတိသမာတိပညာဆိုရယ်အိန္ဒိယ၅ပါးအဲ့ဒီအိန္ဒိယ၅ပါးယဉ်ကျေအောင်လုပ်ရတာပဲအဲ့ဒီအိန္ဒိယ၅ပါးယဉ်ကျက်ပြီးဆိုရင်ဘာဖြစ်လာတော့ကဲမေညာဘုညာနေဘံကိုရရှိမယ်ပေါ့အရှင်ရအောင်လာလို့ဆိုရင်ရန္တာတိဖြစ်မယ်ပေါ့ဒါမျိုးနော်တဲ့တဲ့တမန်ပုဂ္ဂိုလ်ရိဆိုရင်တော့ထားပါတော့တောတပတိမေညာဘုညာလောက် ठी ရကြင်လည်းရမယ်ပေါ့ဒါမျိုး အဲ့လိုရင်ကျအောင်ပြုလုပ်ရတဲ့အပိုင်းမှာအကျဉ်းချုပ်ပြောရရင်တဒ္ဒါကဲဒရတရားကိုရင်ကျအောင်ပြုလုပ်မယ်ဆိုရင်ဒရတရားကိုအကောက်အောင်ရော့ချမတော့အောင်ပြုလုပ်မယ်ဆိုရင်ဒရတရားမရှိတဲ့ပုဂ္ဂိုလ်ကိုရှောင်ကြဉ်ရမယ်မမီဝဲရဘူးဒရတရားရှိတဲ့ပုဂ္ဂိုလ်ကိုပေါင်းတင်ဆက်ဆံရမယ်မိဝဲရမယ်ပြီးတော့ဒရတရားဖြစ်စေနိုင်လောက်တဲ့တရားတွေနာရမယ်စာပေတွေလေ့လာသင်ယူဖတ်ရှုရမယ် အမျိုးပြီးတော့မှဘုရားကုံတော်ပွားတာလိုဘာလို့လဲဒီလိုတရားတရားအကောင်းအောင်လုပ်ရမယ်ပေါ့ဝိရိယမှလည်းထို့အတူပဲတတ္တဝိရိယဝိရိယမရှိတဲ့ပုဂ္ဂိုလ်ပြင်းရဲတဲ့ပုဂ္ဂိုလ်တွေရှောင်ကြရမယ်ဝိရိယကောင်းတဲ့ပုဂ္ဂိုလ်တရားပေါ်နာတွေရအောင်အစင်ပြတ်ပွားများအထောက်နေတဲ့ပုဂ္ဂိုလ်မျိုးတွေကိုပေါင်းတင်ရမယ်ဆက်ဆံရမယ်မိဝဲရမယ်ပြီးတော့ဝိရိယဖြစ်အောင်အားပေးတဲ့တရားမျိုးတွေတုတ်တန်နေဖတ်စုနိုင်ရမယ်လေ့လာသင်ယူရမယ် ဝိရိယចាំတော့ဝိရိယတိုးပွားတဲ့တိုးပွားတတိလဲထုတ်အတူပဲတတိမရှိတဲ့ပုဂ္ဂိုလ်တတိကိုအလေးမထားတဲ့ပုဂ္ဂိုလ်မျိုးကိုရှောင်ကြရမယ်တတိရှိတဲ့ပုဂ္ဂိုလ်တတိအကောင်းတဲ့ပုဂ္ဂိုလ်တတိတိုးပွားအောင်ပြုလုပ်နေတဲ့ပုဂ္ဂိုလ်မျိုးတွေနဲ့ပေါင်းသင်းဆက်ဆံမိဝဲရမယ်ပြီးတော့တတိနဲ့ပတ်သက်တဲ့မှတတိပဋ္ဌံတုတ်တို့လိုမျိုးတွေဖတ်ရှုလေ့လာရမယ်တတိပဋ္ဌံတွေကိုတတိပဋ္ဌံအာယုံတွေကိုပွားများအပ်ထုတ်ရမယ်ပေါ့နော်အဲ့ဒါတတိ ပြေတော့တမာတိလဲထုတ်တူပဲတမာတိမရှိတဲ့ပုံကိုယ်လေးဆောင်ကျင်းရမယ်အဲ့တော့မိမိရဲ့မိသားစုတွေမှပဲဖြစ်ဖြစ်အတိုင်ဝိုင်းထဲမှာပေါင်းဝင်မှပဲဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်ပေါ့အဲ့တော့ကိုကတမာတိအကောင့်ကျင်နေဆိုရင်ဘာလို့တမာတိမရှိတဲ့ပုံကိုယ်တမာတိကိုအလေးမထားတဲ့ပုံကိုယ်လေးဆောင်ကျင်းရမယ်တမာတိကောင်းတဲ့ပုံကိုယ်လေးတမာတိကိုအလေးမြတ်ထားတဲ့ပုံကိုယ်လေးဒီပုံကိုယ်လေးနဲ့ပေါင်းတင်ဆက်ဆံမိဝဲနေထိုင်ရမယ်ပြီးရတမာတိဖြစ်စေတတ်တဲ့ အဲခုနဝိရိယမှာဆိုရင်တမပ္ပန္န်ခေါ်တာဗော။ဒီတမာတိမှာဆိုရင်တမာတိနဲ့ပတ်သက်တဲ့တရားတွေဟောဇာနာဝိမောက္ခတို့ဘာလို့ဆိုရလဲ။အဲကျင့်စဉ်နေဥပ္ပါတမာတိရရှိအောင်ကျင့်မဲ့ကျင့်စဉ်မျိုးတွေလိလာအတင်ယူဖသုတို့လို့လောက်ရမယ်။အဲနောက်တရားနောက်ထားပါမယ်။ဒါယူ။ဟုတ်လား။ဇာနာဝိမောက္ခပစ္စဝေခဏအဲဇံတို့တမာတိရဲ့အကျိုးစီးတွေကိုဆင်ခြင်ရမယ်။ပြီအောင်လုပ်ရမယ်တို့ပြော။ ပြန်ပညာပညာလဲပဲထုတ်တူပဲပညာမရှိတဲ့ပုဂ္ဂိုလ်ပညာကိုအလေးမထားတဲ့ပုဂ္ဂိုလ်ရှင်ကျင်ရမယ်ပညာရှိတဲ့ပုဂ္ဂိုလ်ပညာကိုတိုးပွားအောင်အားထုတ်နေတဲ့ပုဂ္ဂိုလ်အလေးထားတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်ပြီးဝဲဆစ်ဆံရမယ်ပြီးရင်ပညာကိုဖြစ်စေတတ်တဲ့တရားတွေကိုကျိုးစားအားထုတ်ရမယ်ပြည့်စင်တာပညာကိုအပ်ပေးတဲ့တရားမျိုးတွေနာယူရမယ်လေ့လာသင်ယူရမယ်မိမိကိုယ်တိုင်လည်းပဲကြင်ကြံကျိုးကိုပုံများအားထုတ်ရမယ်ကဲတစ်မျိုးပဲအဲ့ဒါဆိုရင် ကုနာတတ္တဝိရိယတတိသမတိပညာဆိုတဲ့အင်ဒိင်၅ပါဖြစ်ဖြစ်နဲ့ရင့်ကျက်လာမယ်ရင့်ကျက်ပြီဒီအင်ဒိင်ရင့်ကျက်သွားပြီဆိုရင်ကုနာလိုအရိယာမညာကုညာနေပါအောင်ရမယ်မရမချင်းတော့အဲ့လိုလုံနေရမှာပဲအဲ့တော့ပဝန်းကျင်နဲ့နေရတယ်ဆိုရင်မိမိရဲ့ဒီအင်ဒိင်၅ပါရင့်ကျက်အောင်လုပ်နေရပါဆိုရင်ကုနာပြောခဲ့တဲ့ဟာတွေအဲ့ဒါမိမိရဲ့အတိုင်းဝိုင်းမိမေပဝန်းကျင်မိမိရဲ့မိသားစုထဲမှာတောင်းမှာအဲရှောင်ကျင်တဲ့ဘက်ကိုရှောင်ကျဲမိဝဲတဲ့ဘက်ကိုမိဝဲ တူပေါောင်လို့သိနေတဲ့ဘရားတွေကိုလေ့လာစူးစမ်းတူပေါောင်လုတ်ပြီးတော့ကဲအဲ့ဒါပါပဲဘုရားဒီတစ်ပတ်မင်းကတော့ဒီနှစ်ခုပဲရှိပါတယ်အဲ့တော့ဒီကြတဲ့မင်းကမင်းချင်းတဲ့လူတွေဒီမေးပေါင်းဆရာတို့နည်းနည်းလေးတော့ပြန်ခွင့်ပေးပါဦးနော်၉နိုင်တော့꿰သွားကြီးဟုတ်လားဒီတော့ဒီမှာဗမာချင်းကြီးလိုက်တော့၉နိုင်တော့꿰နေပြီအဲ့တော့မေးစရာရှိခင့်အခုဒေါက်တာဝိုင်းနိုင်ပြောကျင်တယ်သူကတော့သွားသွားဆရာတို့ကြာမိုင်ရင်နဲ့ပတ်သက်ပြီးအေးပဲအဲ့တော့လောက်ပါ ကျားရောရှင်သူမြတ်ဗျာဥတည်ပါရှင်ဗျာဘေးတော်မေးမယ်မေကွန်းကတော့ဒီအခုအာနာပါနကမ္မထံတွင်နဲ့အခုမေတ္တာရဲ့ခေယုနာယမုရိတာဥပက္ခမစူတရားလေးကိုပထမ်းမှာနမိတ်ကမရှိဘူးဆိုတော့ကိုက တတ္တဝါတ e. e ွေက e ိုအာယုံပြုပြီးတော့အာယုံယူပြီးတော့မြစ်တာပို့တယ်အဲ့ဒီအတွက်ကြောင့်ဇန်တမာဘတ်ထူထောင်းပြီးဆိုရင်အဲ့ဒီတတ္တဝါတွေကိုထင်ထင်ရှားရှားမြင်လာရတဲ့သဘောရှိတာပေါ့အရှင်ဘုရားဟုတ်တယ်တခိုင်းတောပฏิပါကနမိ့လို့တော့မရှိရလိမ့်နမိ့နမိ့မရှိဘူးတလို့တော့မဟုတ် ပဋိဘာကနမိတ်နေနေတာမရှိဘူးဈမရှင်ဘုရားတကယ် हुआ ပင်ယတိပင်သူ့ရဲ့နမိတ်ပဲเนาะအဲ့မေတ္တာကုနံမေတ္တာဥပက္ခာကဈမတော်ကပြဒီမှာခិតတာဆိုတော့သူ့ရောပဋိဘာကနမိတ်ဒီလိုတော့ခေါ်လို့မရဘူးဈမရှင်ဘုရားอืมအဲ့သဘောပါပါရှင်ဘုရားဆိုတော့ရသွာဖရာကဒီလိုမျိုးချမ်းမာရဲ့အတွက်တရားတွေဟောခဲ့တယ်လို့ ကျမ်းမာရင်းတဲ့ညင်ညွတ်အောင်လေယဟန်တော်ကိုဒီလိုမျိုးအာယုံဆုံးနဲ့နေလဲဆုံးဖုံးပေးဖို့ပြီးရင်မောလွဲသွားရင်ဘာဒီဒီအပတုဒီအစာတွေကိုဒီစွော့မစွန်းကိုဒီဥပုသောင်းနဲ့ဒီနေလွဲညဆာ ဖုံးမပေးဘူးအဲ့ဒါကယသွာဖျားကတတ်မှတ်ခဲ့တာဆိုတော့အဲ့ဒီအတွက်ကြောင့်ဆရာတော်တို့ရှင်သူမြတ်တည်အနေနဲ့ကြတော့နေရင်ထိုင်ရင်ပါစတင်အ effect ရတယ်ဖျားပါစတင်ကဆရာတော်ဖျားလို့ဆိုရင်မနဲ့6နှစ်ရင်6နှစ်ရင်ကျော်9နှစ်လောက်မှအာယုံစွန်းဖုံးပေ12နှစ်ပြည်တာနဲ့ ဤဓာဖ sí, no ေးသရောဘန့်ချ်ဖေးသွายင်ဒီရေဆွန်းလောက်ပဲဖုံးပေးတာပေါ့ကျမ်းမာရေမကောင်းတဲ့ဆရာတော်များကြတော့ဒါဒကဏ္ဍကျတော့အကယ်၍များမြတ်စွာဘုရောမြတ်ကြီးကညွန်ချတဲ့အတိုင်းသာဆရာတော်ရှင်သူမြတ်တွေကဒီလိုမျိုးအာယုံဆွနဲ့နေဆွမဲ့ပုံမှန်ဖုံးပေးသွားရင်နေ့တိုင်းနေ့တိုင်း fasting ရနေရတယ်ဗျာ ပါစင်ရရတဲ့ဆိုတော့ကဘလူလဲဆိုတော့ဒီ17နှစ်ပိုင်းမှာအဖက်မစားဘူးအချိုရီမစားဘူးရေပဲဟုံးပြီးသွားတယ်ဆိုရင်17နှစ်ကြာတာနဲ့ဘော်ရီမှာကောင်းတဲ့ effect တွေရပါတယ်ဒီမကောင်းတဲ့ဆဲတွေကိုတတ်ပေးတယ်ပြီးတော့အင်းမြင့်ကိုပြန်ပြီးတော့ညှင့်တင်ပေးတယ် ไอ้เฉยๆมันตัวบอดี้ก็นี่เปลี่ยนပြီးတော့ repair process တွေကိုလုပ်ပေးတယ်အရေးတော်တို့ကတော့ဒီလူတွေကြတော့၃နှစ်စားတယ်၃နှစ်စားတော့12နာရီ fasting ရပို့ no yumaya ဆိုတော့နေရင်ထိုင်ရင်မရဘူးဆိုတော့ fasting ဖြစ်တဲ့ပုံစံတွေကញံပို့ပြီးတော့ကောင်းတယ်မှတ်ញံပို့ကောင်းတယ်ဒုံရှားတယ် အဲမောင်ညံ गांव ਨੇ ပြီးရင်သူများတဲ့ကျမ်းစာရေးခောင်းမှုအခွင့်အလမ်းလည်းများတယ်ဗျာတကယ်ဆိုဒကာဒကာမတွေရလည်းထောက်ပံ့ပြီးတော့ဆရာတော်ရှင်သူများတွေကိုကျမ်းစာရေးနေတဲ့တင့်တော်မဲ့စွန်းတွေကိုပုံမှန်လေးကပ်ပေးမယ်ဆိုရင်တော်တော်ကျိုးများတယ်ဗျာဆိုတော့ဆရာတော်တို့ကတော့တော်တော်ကန်ကောင်းတယ်အနိမ့်ထိုင်ရင်းကိုပါစင်ကိုအဲဒါတခုဖြစ်ဆော့နေတာပါအရှင်ဗျာအဲဟုတ်ပြီကေ ໃດລູແລະອຄຸນຮຽຊິບ <additions> <rainforest> <laughs> ໍ okay. ່ໄດ້ເດມຫມ່ມຫມ່ມແດ່ເຊຍເນາະກໍລິລໍຕືຕືໂຕງຽມແມ່ແດ່ອັນເລີຍເນາະຢ່າລောက်ໄປຕິນເນາະຢ່າວ່າຢູ່ພີ່ນີ້ລູກໍຄະນະອັດສະຣາຊິດໍມຍໄວພີລະດີນີ້ຊິອາຕະບີລໍລູຊື້ຕ້ອງມຍໄວບໍເອີເກຫາກວ່າເດ

ပါတူတာတူပါတူဟဲ့ရပြီเนาะဒါရီဒီခေစယူလေ့လာအလုံးစအာယုံပြည့်၍ဆရာတော်ဆရာတော်တက်ရှိကြမှာယူကိုစင်နေပြာကြမှာချမ်းသာပါစေတပိတော်ရေလဲကျေးဇူးတော်ပါမေရှင်ပြေကျေးဇူးဆရာတော်ဟဲ့တပါဘုရား ဤတွင်ယုတ်တံလှင့်ခြင်းကိုရာမီတရားစခန်းစီစဉ်တိုင်းတရားဆက်လက်ရှိကြပါမည်တရား၌မွေပြွေ၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြလျက်လောကီလောကုတ္တရာ၌အောင်ကြပါစေ యోజ စာကြပါစု